အားလုံးမင်္ဂလာပါဒီနေ့ဇန်နဝါရီလ12ရက်ဒီနယ်သာလန်စန်တော်ဂျေမနက်7:00နာရီကနေတနာရီထိ3နာရီကြာဒီ ICJ ကမ္ဘာတရားရုံးကဒီ genocide အမှုကြားနာဝေကိုကျွန်တော်အစဆုံး3နာရီလုံးကျွန်တော်ဒီကွန်ပျူတာနဲ့ကြည့်ဖြစ်ပါတယ်ဆိုတော့ကျွန်တော်အရင်ဗီဒီယိုမှာပြောထားသလိုပဲဒီပထမဆုံးနဲ့မနက်ပိုင်းဒီ3နာရီမှာပြောသွားတဲ့ဟာကိုကျွန်တော်အနေနဲ့ကျွန်တော်နားလေတယ်လို့အတက်နိုင်ဆုံးကောင်းနှုတ်ပေးမှာအချင်းချင်းတင်ပြမှာဖြစ်ပါတယ်ကျွန်တော်ပထမဦးစွာစကားပလင်ခံလို့တာကတော့ဒါကကျွန်တော်နားလေတယ်လို့ပဲဘာသာပြင်ပြီးတော့ကောင်းလို့ချက်တွေကိုတင်ပြပါပါအသေးစိတ်မဟုတ်ပါဘူးအကယ်၍ကျွန်တော်ရဲ့ဘာသာပြန်ဆိုချက်ကိုအငင်းပွားစရာသို့မဟုတ်အငင်းပွားခြင်းတဲ့အဲ့ဒါမျိုးတို့ရှိလို့ရှိရင်တော့ကျွန်တော်ရဲ့ဘာသာပြန်ချက်ကိုအတိမယူဘဲနဲ့ဒီ ICJ ကမ္ဘာတရားရုံးရဲ့ website မှာဒါက recorded video နဲ့ရှိပါတယ်အဲ့တော့လူကြီးပင်တို့နားလေတဲ့ဥပဒေနားလေတဲ့ပညာရှင်တွေတမိုင်းပညာရှင်တွေအင်္ဂလိပ်စာကျွမ်းကျင်တဲ့ပညာရှင်တွေကဒီအဲ့ဒီ website မှာသွားပြီးမှကြည့်လို့ရပါတယ်ကျွန်တော်ကဒီအလွတ်သဘောဘာသာပြန်တာပါကျွန်တော်နားလေတယ်လို့ကျွန်တော်လည်းတေချာနားထောင်ပါတယ်3နာရီလုံးကိုကျွန်တော်အာရုံစိုက်ပြီးမှလုံးဝမရက်မနာကျွန်တော်လည်းမှတ်ခဲ့တာလည်းရှိပါတယ်ကျွန်တော်ဒီအချမ်းပြမှတ်တာတော့စာမျက်နှာ9မျက်နှာရှိတယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်ပြန်ရေးဖို့အချိန်မရှိဘူးဘာလို့ဆိုတော့ခဏနေရင်ကျွန်တော်တို့ဒီဟိုပါပေါ့နော်ကျွန်တော်တို့ဒီ Netherlands အချိန်3နာရီပေါ့အခုချိန်ဆိုရင်ဟိုပါလောက်ပဲတနာရီကြော်လောက်ပဲကြံတော့တယ်အဲ့ဒီအချိန်မှာသူဒုတိယပိုင်းကိုစပါလိမ့်မယ်အဲ့တော့ဒီအတွင်းမှာကျွန်တော်ကဒါကို recording လေးလုပ်ရမယ်ပြီးလို့ရှိရင်ကျွန်တော် Facebook မှာလည်းတင်ရမယ်ဆိုတော့နည်းနည်းလေးအချိန်လေးကိုလည်းကျွန်တော်ချွေတာပြီးမှပြောပါမယ်အဲ့ဒီ9မျက်နှာထဲရလဲကျွန်တော်အားလုံးကိုပြောမှာမဟုတ်ပါဘူးအရေးကြီးတဲ့အချက်တွေကိုကျွန်တော်တင်ပြမယ်ဆိုတော့တင်ပြတဲ့အခါမှာလဲခုနကပြောသလိုဒီကျွန်တော်ရဲ့ချိုးဟွာပါနော်ဒီစိတ်နဲ့ပေါ့နော်ကျွန်တော်ဘယ်လိုခံစားခဲ့လဲကျွန်တော်ရဲ့ဥနောက်ထဲမှာဘယ်လိုဝင်လဲဘယ်လိုနားလဲခဲ့လဲကျွန်တော်ကျွမ်းကျင်တဲ့အင်္ဂလိပ်ဘာသာစကားပြီးတော့ကျွန်တော်ကျွမ်းကျင်တဲ့အဲ့လိုတချို့ဥပဒေဆိုင်ရာစကားလုံးအမှန်တကယ်ဆိုရင်ဒီဟာကရှင်းပြရင်ဒါဥပဒေနော်နိုင်ငံတကာဥပဒေတစ်ခုအထူးသဖြင့် Genocide Convention ရဲ့ဒီတင်တဲ့တစ်ခုလို့တက်ခဲ့တယ်လို့ကျွန်တော်အဲ့လိုမျိုးခံစားရပါတယ်ဆိုတော့အဲ့ဒီမှာသုံးတဲ့အသုံးနှုန်းတွေကကျွန်တော်လည်းအဲ့လိုလေ့လာထားတယ်ဆိုတော့ဒီတော်တော်များများဒီဥပဒေပိုင်းဆိုင်ရာစကားလုံးတွေအသုံးနှုန်းတွေပြီးတော့တခါအင်္ဂလိပ်စာရဲ့ဝါကြတိဆောက်ပုံတခါသူတို့ရဲ့ဒီဟောပါနော်သူပြောတာလည်းသူတို့တိတ်အမြန်တော့မပြောဘူးဒီဖြည်းဖြည်းလေးပဲသူတို့ကပြောသွားတယ်လူတိုင်းနားလည်အောင်ပါနော်လူတိုင်းနားလည်အောင်အဓိကကျွန်တော်ပြောချင်တာကတော့ဒီနေရာမှာကျွန်တော်တို့ဒီလူတွေထင်တာကတော့ ICJ ကမ္ဘာတရားရုံးမှာ genocide ဖြစ်တယ်မဖြစ်ဘူးဒီလောက်ပဲသူတို့ကဆုံးဖြတ်မယ်လို့လူလေးကိုထင်ရတာဆိုတော့ကျွန်တော်ဒီနေ့ဒီကြားနာဝဲကိုတက်ပြီးမှသိလိုက်ရတာကဒီနေ့3နာရီခွဲမှာသူတို့ကဥပဒေကြောင်းရအောင်ဒီခုနကလူမျိုးစုတစ်ခုရဲ့ကျွန်တော်တို့ဘာသာရေးယဉ်ကျေးမှုအရာလူမျိုးစုအရာရောပြီးလို့ရှိရင်လည်းကျွန်တော်တို့ဒီကမ္ဘာတခြားနေရာမှာဖြစ်ခဲ့တဲ့ဒီဘော့စနီးယားနဲ့ခရိုအေးရှားကိုဒီအဓိကနမူနာထားမှပြောခဲ့တယ်ဆိုတော့မြန်မာဘက်ကနေအရင်တုန်းကဒီတင်ထားတဲ့အချက်လက်ကိုလည်းတချို့ကဒီမှာသူတို့ကပြောသွားတာရှိတယ်ဆိုတော့ပြောသွားတဲ့ကျွန်တော်တို့ဒီ style ကိုခြုံငုံပြောလို့ရှိရင်တော့ကျွန်တော်ခံစားမိတာကဒီဥပဒေပိုင်းဆိုင်ရာကိုပြောသွားတယ်နောက်တစ်ခါဥပဒေဆိုတာတော့1948 Genocide Convention ပေါ့နော်ဒီနေရာမှာတော့ကျွန်တော်ဥပဒေတော့မဟုတ်ဘူးဒါတော့ဒီ convention
ဒါနိုင်ငံတွေအားလုံးတွေဒါသဘောတူစာချုပ်ပေါ့နော်ကျွန်တော် genocide convention လို့ပဲသုံးပါမယ်ဒါနိုင်ငံတကာ genocide convention 1948ဆိုတော့အဲ့ဒီမှာဥပဒေကြောင်းရရဲ့နောက်တစ်ခါအဓိကသူတို့ဒီနေ့3နာရီကြာနောက်ရမှာသုံးသွားတာကတော့ဒီဟိုအရင်တုန်းကဒီ double M မလာခင် UN fact finding mission ဆိုတာရှိတယ်အဲ့ဒီ UN fact finding mission ကသူတို့ရဲ့ report ကိုကျွန်တော်တို့ဒီတင်ပြီးနောက်ပိုင်းမှာအဲ့ဒါကိုကျွန်တော် UN ကဖြတ်သိမ်းလိုက်တယ်ဖြတ်ပြီးတော့ကျွန်တော် double M ခေါ်တဲ့ဒီ international mechanism ကိုလွှဲပေးလိုက်တာဒီနေ့တင်ပြတဲ့ထက်မှာဒီ international mechanism ရဲ့ကျွန်တော်တို့ဒီတွေ့ချစ်ချက်တွေသူတို့ရဲ့အစီအစဉ်ဆိုတော့မပါသေးဘူးဟိုအရင်တုန်းကတင်လာတဲ့ UN fact finding mission ရဲ့ဒီတွေ့တဲ့ဟာတွေအဲ့ဒီမှာ report မှာပါတဲ့အရေးကြီးတဲ့အချက်တွေနောက်တစ်ခါကျွန်တော်တို့ဒီကပ္ပကုလသမဂ္ဂဒီလူခွင့်ရေးဆိုင်ရာဒီမဟာမင်းကြီးဌာနကထုတ်ပြန်ခဲ့တဲ့ဟာတွေကုလသမဂ္ဂအထွေထွေရင်လာခင်ကနေထုတ်ပြန်ခဲ့တဲ့ဟာတွေနောက်တစ်ခါဂမ်ဘီယာနဲ့အတူတူဒီမှာဂမ်ဘီယာဘက်ကနေရက်တီပြီးမှဒီနိုင်ငံ17နိုင်ငံရှိတယ်အဲ့ဒီ17နိုင်ငံတွေကသူတို့ဘာဖြစ်လို့ဒီအမှုမှာသူတို့ပါခဲ့တယ်လဲဘလို့ဟာကြောင့်သူတို့ပါတယ်လဲဆိုတာကိုလေအဲ့ဒါလေးကိုလေသူကဒီအခြေရုံပြောပါတယ်ပြောရမှာတော့ပထမဆုံးခုနကျွန်တော်တို့ဒီ ICJ တရားရုံးရဲ့ဒီအကြီးမားဆုံးပေါ့လေဥက္ကဋ္ဌကပထမ intro ဒီအမှုလာကိုရှင်းပြတယ်အဲ့ဒါပြီးလို့ရှိရင်ဂမ်ဘီယာရဲ့တရားရေးဝန်ကြီး Mr. ဒီ Honorable Mr. Jello လာမသိဘူးကျွန်တော်စလုံးမမှားရင်မှားနိုင်ပဲဂမ်ဘီယာဘက်ကတရားရေးဝန်ကြီးကပြောတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီနောက်ထပ်ကျွန်တော်တို့ဒီ Dr. Professor တယောက်ရှိတယ်ပြီးလို့ရှိရင်2ယောက်ပေါ့နော်2ယောက်နောက်ဆုံးမှာဒီသူတို့ဂမ်ဘီယာဖွဲ့ရဲ့ဒီရှင်းနေဖွဲ့ခေါင်းဆောင်Mr. Aslan Suleiman ဆိုတော့အားလုံးကကျွန်တော်တို့ဒီသူတို့ပြောရတာဟောပေါ့ဒီဂမ်ဘီယာကတရားရေးဝန်ကြီးအပြင်ကျွန်တော်တို့နောက်ထပ်3ယောက်ပေါ့စုစုပေါင်း4ယောက်အဲ့ဒီ4ယောက်စာကိုကျွန်တော်ကတယောက်ချင်းကိုမခွဲဘဲနဲ့သူတို့အဓိကဘာတွေတင်ပြသွားတယ်လဲဒီရှင်းပြရင်ကျွန်တော်ကဒီ3နာရီကိုနားထောင်ပြီးတော့နားထောင်ဆိုဂမ်ဘီယာဘက်ပေါ့နော်ဆိုဂမ်ဘီယာဘက်ကနေဘလို့ intent ရှိတယ်ဒီ genocide ကိုလည်းအမှန်တိုင်းဝန်ခံရရင်အရင်ထက်ကျွန်တော်ဒီနေ့ပိုနားလေသွားတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ရဲ့ဒီ Facebook ပရိသတ်မိတ်ဆွေတွေအထူးသဖြင့်မြန်မာပြည်ကမိတ်ဆွေတွေကျွန်တော်တို့ဒီရိုဟင်ဂျာဒုက္ခသည်စခန်းကကျွန်တော်တို့ညီကိုတွေနော်ပြီးတကဘာလုံးမှာရှိတဲ့ကျွန်တော်တို့မြန်မာပြည်ပွားကိုလုံးညီကိုတွေပေါ့နော်မောင်နှမတွေအကုန်လုံးကိုဒါကျွန်တော်ရဲ့ခုနကဒီကောက်မှုချက်လေးကိုနားထောင်ပြီးမှတစုံတရာရမယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကျွန်တော်ဒီဗီဒီယိုကိုလုပ်ချင်ဖြစ်ပါတယ်အဲဆိုတော့ခုနကပြောသလိုပထမဦးစွာဒီနေ့2026ခုဇန်နဝါရီလ12ရက်ကျွန်တော် Netherlands Sandorjing The Hague ပေါ့နော်မနက်7:00နာရီတိမှာသူတို့စပါတယ်စပြီးတော့မှခုနကဒီတရားရုံးရဲ့သူတို့ president ပေါ့နော်တုံးလို့ရကျွန်တော်ဗမာလိုပြောရင်တော့အဲ့ဒီရုံးရဲ့ဟိုပေါ့တရားသူကြီးချုပ်လို့ပြောရမှာပေါ့နော်သူကအမှုလာဟိုးစပြီးမှဂမ်ဘီယာ filing လုပ်တယ်ပြီးမြန်မာအစိုးရကသူတို့ခြေပခဲ့တယ်ပြီးလို့ရှိရင်သူတို့တခါ memorial တွေတင်သွင်းခိုင်းတယ်ဒီဘက်ကနေ counter memorial လုပ်တယ်စသည်အပြင်ဒါလေးတွေကိုအရင်ကျွန်တော်တို့သိထားတဲ့ဟာတွေကိုပဲသူကအချင်းချင်းပြောသွားတယ်ပြီးမှကျွန်တော်တို့ဒီဂမ်ဘီယာဘက်ကစုစုပေါင်းကျွန်တော်တို့4ယောက်ပေါ့ပထမတော့တရားရေးဝန်ကြီးဆိုအဲ့မှာကျွန်တော်အဓိကတရားရေးဝန်ကြီးကဂမ်ဘီယာဘလူဘယာကိုပြောသွားလဲဆိုတော့ဒီဟာကိုဒီ genocide ရဲ့အဓိကဒီဟာပေါ့နော် convention 1948ခုနှစ်ဆိုတော့ဒီအဲ့ဒီမှာသူတို့ဘာဖြစ်လို့ဒီဟာကိုအဓိကဒီအမှုကိုတင်သွင်းရတယ်ပေါ့နော်သူခုနကျွန်တော်ပြောသလိုဒီခုန UN Fact Finding Mission ရဲ့ report တွေတခြားသော UN အဖွဲ့အစည်းတွေကထုတ်တဲ့ဟာတွေပြီးတော့ဂမ်ဘီယာကိုယ်တိုင်ကလည်းကျွန်တော်တို့ဒီရိုဟင်ဂျာဒုက္ခသည်စခန်းကိုတွားပြီးမှသူတို့ကဒီကိုယ်တိုင်လည်းသူတို့လေ့လာတယ်ဒီရှင်းတဲ့အဖွဲ့ကလည်းတော်တော်များများကျွန်တော်တို့ဒီအထောက်ထားတွေကိုဒီနောက်ဆုံးဒီ2ယောက်ပေါ့နော်ဒီကျွန်တော်ဂမ်ဘီယာအဖွဲ့ရှင်းနေအဖွဲ့ဒီကောင်းဆောင် Mr. Suleiman နဲ့
သူ့အရင်ကဒီပမောက်ခတ်ထဲမှာလေသူပြောသွားတာတွေကတော်တော်လေးကိုဟိုပြပြစုံစုံရှိတယ်နားထောင်ရတာလေကျွန်တော်အမတန်မှစိတ်ထဲမှာတော်တော်လေးကိုပို့ပြီးမှအရင်နားထောင်ခဲ့တဲ့ဟာတဲ့ပို့ပြီးမှရှင်းသွားတယ်ဒီအမှုကိုဆိုတော့ဒီမှာအဓိကပါတာကတော့ခုနကဒီ OIC နိုင်ငံ59နိုင်ငံလေရဲ့ကိုစားလေးဖြစ်တယ်ပြီးရင်ဂမ်ဘီယာကိုထောက်ခံပြီးမှဟိုသူတို့ရဲ့အကျိုးအကြောင်းတင်ပြပြီးတော့မှ17နိုင်ငံကသူတို့နဲ့အတူတူပါတယ်ခုနကဒီ human right အဖွဲ့ရဲ့ service ရနေခုန UN fact finding mission ကျွန်တော်တို့ပထမဆုံးဒီကို genocide ကိုမစခင်ပါလေဒီ ICJ case မစခင်အားလုံးမှတ်မိပါပါဒီကမ္ဘာကုလသမဂ္ဂအချက်လက်ရှာဝေး commission အဲ့ဒီအင်ဒိုနီးရှားကပါတယ်သီရိလင်္ကာကပါတယ်နော်အဲ့ဒီအဖွဲ့ကနေအစီအငန်းစာစာမျက်နှာပေါင်းမြောက်များစွာကိုသူတို့ကပြုစုပြီးမှတင်ပြခဲ့တယ်ဆိုတော့အဲ့ဒီမှာအဓိကသူတို့ကဒီအမှုကကျွန်တော်တို့ဒီ2016နဲ့2019မှာဒီဟိုပေါ့ကျွန်တော်တို့ဒီနေမြေရှင်းလင်း operation ကိုဒီလုပ်တော့ကအဲ့ဒီ operation ကဘလို့ genocide အထားမြောက်ခဲ့လေဒီ genocide convention ရဘလို့အထားမြောက်လေတနည်းအားဖြင့်ပြောရရင်ဒါ genocide လုပ်တယ်ပေါ့လေဒါပေမဲ့လုပ်တယ်ဆိုတဲ့နေရာမှာအဲ့ဒီ genocide ကိုကျွန်တော်တို့မြန်မာပြည်သူအများနားလည်ထားတာကဒီလူမျိုးတုံးတပ်ဖြတ်တာဆိုလူမျိုးတုံးတပ်ဖြတ်တာတော့ဒါဘာသာပြန်တာတော့တပိုင်းပေါ့လေဒါကြောင့်မလို့ဒီမြန်မာစကားပြောလူတွေကတော့ဘယ်မှာလူမျိုးတုံးလို့လဲဒီမှာဒီလောက်အများကြီးကြံနေတယ်ဆိုတော့အဲ့ဒါကိုပဲလူလေးကိုဆုံးဖြတ်ကြတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီဂမ်ဘီယာဘက်ကဒီတာဝန်ကကိုယ်စားလှယ်၄ယောက်ရှင်းပြတဲ့အထက်မှာဒီ genocide ဆိုတာကသူကနံပါတ်မဟုတ်သူနံပါတ်ကိုအခြေခံမတာနံပါတ်ဆိုတာလူဘယ်နှယောက်လူဘယ်နှသိန်းလူဘယ်နှသန်းအဲ့လိုမဟုတ်ဘူးအဲ့ဒီ genocide အထမြောက်တဲ့အဓိကဒီကျွန်တော်တို့ article 2ခေါ်တဲ့ပုံမှန်နှစ်ပေါ့နော်1948 convention ရဲ့ဒီကျွန်တော်တို့ဗမာလိုပြောရင်ကျွန်တော်တို့ဒီပုံမှန်နှစ်ပေါ့လေဒါပုံမှန်နှစ် article 2လို့ခေါ်တယ်အဲ့ဒီထဲမှာပါတဲ့ genocide ရဲ့ definition အရာဒါ genocide အထမြောက်သလားသို့မဟုတ် genocide လုပ်ဖို့ရည်ရွယ်ချက်ရှိခဲ့သလားဆိုတော့ဒီမှာဒီနေ့တခုကျွန်တော်ထူးထူးဆန်းဆန်းပါရလိုက်လေဆိုတော့ဒီမှာဒီကိုထိလက်ရောက်ဒီကျွန်တော်တို့ဒီလူအနေကိုဖြစ်ဖြစ်အများစုကိုဖြစ်ဖြစ်တရွာဖြစ်ဖြစ်10ရွာဖြစ်ဖြစ်အဲ့လိုတတ်တယ်ဆိုတဲ့ဟာထက်အဓိကသူတို့ရဲ့လုပ်ပုံကင်ပုံသူတို့ရဲ့ဒီခုနကဒီရွာတွေမှာသွားပြီးမှဆက်စင်ရင်လုပ်တဲ့ခါမှာသူတို့ရဲ့ဟိုပေါ့နော်ဒီကဘယ်လိုပြောမလဲပမာလို့ mindset ပေါ့ intense ရည်ရွယ်ချက်ဆိုဒီဟာဒီဥပဒေဒီနဲ့တင်ပြချက်ကဥပဒေကြောင်းရတယ်မဟုတ်ဘဲနဲ့ဒီ genocide ရဲ့ကျွန်တော်တို့ convention မှာပါတဲ့ဝေါ်ဟော်ရာတွေကလည်းခုအရင်တော့ဒါပညာရှင်တွေကပြုစုထားတယ်ဆိုတော့ဟိုဒါတာမင်ဥပဒေတော့မဟုတ်ဘူးတကယ်လူတယောက်ရဲ့ခံစားချက်မှာဘယ်လိုခံစားရမလဲသူစိတ်ပိုင်းဆိုင်ရာကျွန်တော်တို့ဒီခန္ဓာကိုယ်အပြင်ပိုင်းဆိုင်ရာကျွန်တော်နာကျင်စေမှုအပြင်စိတ်ပိုင်းဆိုင်ရာတနည်းအားဖြင့်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာခံစားမှုဘယ်လောက်ရှိခဲ့တယ်လဲဒီလူတွေကအဲ့ဒါကိုလေသူတို့တိုင်းတာတယ်ဒီ genocide ရဲ့ဒီ convention နောက်တစ်ခါကျူးလွန်တဲ့လူကလည်းသူ့ရဲ့စိတ်ထဲမှာဒီလူမျိုးစုတစ်ခုပေါ်မှာဘယ်လောက်မုန်းတိမှုဘယ်လိုအတိုင်းတာဒီ target ထားတယ်ဘယ်လိုအတိုင်းတာဒီလုပ်ဖို့ရှိလေဆိုတာလုပ်တယ်ဆိုတဲ့ဟာတဲ့လုပ်ဖို့ဘယ်လိုများစံတရှိခဲ့လဲပေါ့နော်ဗမာလိုပြောရင်သူတို့ရဲ့ရည်ရွယ်ချက်ပေါ့ရည်ရွယ်ချက်ဘယ်လိုရှိခဲ့တယ်ဆိုတော့အဲ့ဒီဟာကိုပါရောင်ပြန်တဲ့ကျွန်တော်ဒီကြားနာဝတ်တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့အများကြီးဘုဒ္ဓတရားရပါတယ်ကျွန်တော်လည်းခုနကဒီကျွန်တော်ရဲ့ဒီမြို့နယ်မှာကျွန်တော်တာဝန်ထပ်ဆောင်ခဲ့တဲ့ UN မှာတုန်းကမြို့နယ်ပြီးတော့ကျွန်တော်လွတ်တော်ကိုယ်စားလှယ်လုပ်တဲ့ခါလဲကျွန်တော်ဘူးသီးတော်ဆိုတော့ကျွန်တော်ဘူးသီးတော်ကတိတ်ပါပေါ့သူတို့ကဒီကရွာ3ရွာကိုဒီနမူနာထားမှပြောတယ်စုစုပေါင်းကတော့54နေရာပြီးရင်တိုးချက်22နေရာအဲ့ဒါပြီး54နေရာထဲမှာအကုန်လုံးကိုပြောတာတဲ့ဒီကသူတို့ကရွာ3ရွာကိုပဲအဓိကအခြေခံပြီးတော့ပြောပါတယ်
နံပါတ်1ကဒီမောင်းတော်မျိုးနယ်ကမင်းကြီးရွာခေါ်တူလာတူလီရွာနောက်တစ်ခါရသေးရံကဒီချွတ်ပြေအဲ့ဒီရွာနောက်တစ်ခါကျွန်တော်တို့ဘူးဒီရံကဒီသူတို့ကတော့ဒီမောင်နုမော်နူဖာရာလို့ပြောတယ်မောင်နူဖာရာဆိုတာကရိုဟင်ဂျာစကားနဲ့ပြောတာဒီမောင်နုဆိုတာကကျွန်တော်ဒီရွာအကြောင်းကိုသိတယ်သူကျေးရွာလေးပေါ့နော်သူချင်းသမားကျေးရွာအုပ်စုကကျေးရွာလေးတစ်ခုသူ့ကိုလူအများတော့ချင်းသမားမောင်နုလို့ခေါ်တယ်မောင်နုရိုဟင်ဂျာတွေကတော့မော်နူဖာရာပေါ့အဲဒီလိုပြောကြတယ်အဲ့ဒီရွာ၃ရွာကိုသူတို့နမူနာအနေနဲ့ဒီမှာသူတို့ကရှင်းပြတယ်ဘယ်လိုဖြစ်ခဲ့တယ်ဘယ်လိုလုပ်ခဲ့လဲအဲ့ဒီလုပ်ခဲ့တဲ့ဟာတွေကခုနကဒီမြန်မာအစိုးရဘက်ကနေကျွန်တော်တို့ဒီအဓိကပြောတဲ့ချက်ကဘာလဲဆိုတော့တစ်ချက်ပဲကျွန်တော်တို့ဒီမြန်မာအစိုးရကနေ genocide မလုပ်ဘူးဟိုဘောဒီဟာကို counter terrorism ဒီအကြမ်းဖက်မှုကိုနှိမ်နင်းတာပေါ့ဆိုတော့ clearance operation နေမရှင်းလင်းရေးစစ်စင်ရေးကိုသူတို့ကအခြေချက်ပြီးမှကျွန်တော်တို့ဒီတရားရုံးကိုတင်ထားတဲ့ဟာကိုဂမ်ဘီယာဘက်ကပြောသွားတယ်နော်အရင်တော့ကျွန်တော်အဲ့ဒါကိုမသိရဘူးဒီနေ့မှသိရတာအဲ့ဒါဘာလဲဆိုတော့သူတို့ကဒီအကြမ်းဖက်မှုကိုကောင်တာလုပ်တယ်ဒီခုနကဒီအာဆာလို့ခေါ်တဲ့ Afghan Rohingya Salvation Army ရဲ့ဒီတိုက်ခိုက်တဲ့ဟာကိုသူတို့ကဒီအကြမ်းဖက်မှုလို့သတ်မှတ်ပြီးတော့သူတို့ကပြန်ပြီးတော့ကောင်တာလုပ်တာဟိုအကြမ်းဖက်မှုကိုနှိမ်နှင်းတာပေါ့အဲ့ဒါကိုနေမြေရှင်းလင်းရေးဆိုပြီးတော့နာမည်ပေးတယ်အင်္ဂလိပ်လိုတော့ clearance operation အဲ့ဒါကိုဒီခုနပညာရှင်တွေဂမ်ဘီယာဘက်ကကိုယ်စားလှယ်တွေကသူကဟိုတော်တော်လေးကိုကောင်းပါတယ်ရှင်းပြတာခုနဒီအာဆာကဒီလုတ်တဲ့ဟာဒီအကြမ်းဖက်မှုအဖြစ်တက်ရောက်လောက်အောင်သူတို့ကိုခုနက counter terrorism အနေနဲ့သတ်မှတ်ပြီးတော့မှနှိမ်နှင်းရလောက်အောင်ဒီကအဖွဲ့အစည်းတစ်ခုမဟုတ်ဘူးအဲ့ဒီတုန်းကသူတို့မှရှိတဲ့ဒီလက်နက်အနေထားကတော့ခုနပြောတဲ့ဒီ fire arm လို့ခေါ်တဲ့အဲ့ဒါမျိုးတော့မှသူတို့စီမှာမရှိဘူးအဲ့ဒါဘေးဆာမျက်နှာမှာလဲဆိုတော့ခဏလေးကြည့်လိုက်မယ်မှားပါဆိုတော့ခုနဒီအာဆာအကြောင်းကိုသူတို့ပြောပါတယ်အာဆာကတော့ခုနကကျွန်တော်အားလုံးသိတဲ့အတိုင်းပဲဂျေကင်းတချို့ကိုတိုက်ခဲတာရှိတယ်တိုက်ရင်လည်းများသောအားဖြင့်သူတို့တိုက်ခဲတဲ့သူတို့ရဲ့အဓိကလက်နက်ကပါလေဒီလက်နက်ပေါ်လေခုနဒီလက်လုတ်တဲ့နက်အလက်40ကနေ80ပြီးများသောအားဖြင့်ကသူတို့ကဒုတ်တွေဓာတ်တွေဆိုတော့အဲ့ဒီဟိုကလည်းအစင်းမြက်လက်နက်တွေမဟုတ်ဘူးဒါဒီ2016 19အနေထားနဲ့ပြောတာပေါ့နော်ဆိုတော့အဲ့ဒီဟာတစ်ခုရှိတယ်အဲ့တော့ဒီအာဆာကိုသူတို့ကနှိမ်နှင်းတယ် counter terrorism လုပ်တယ်လို့အကြောင်းပြတဲ့ဟာကိုဂမ်ဘီယာဘက်ကနေဒီနေ့ကငင်းကျဲထုတ်တာဆိုတော့အဲ့ဒါမြန်မာဘက်ကအရင်ကတည်းကတင်ပြီးသားဆိုတော့ငင်းကျဲထုတ်တဲ့ကမှဒီကပါလဲပါဆိုတော့ဒီအာဆာကမှန်တယ်သူတို့ကဒုတ်တွေဓာတ်တွေနဲ့ရှိတယ်အင်အားလဲတိတ်မရှိဘူးသူတို့ကကျွန်တော်တို့ဒီ fire arm ဆိုတဲ့အတိကဒီလက်နက်ပေါ့နော်တေစေနိုင်တဲ့လက်နက်ကြီးကအဲ့ဒီချိန်တုန်းကသူတို့မှမရှိဘူးမရှိတဲ့ကောင်ကိုလေသူတို့ကခုနကျွမ်းကျင်တဲ့ပုံကိုယ်တွေကသူတို့စုံစမ်းပြီးမှအင်တာဗျူးပြီးမှဒါအတည်ပြုတာဒီမှာတော့လက်လို့စပယ်ပြောတာမဟုတ်ဘူးဘေပုံကိုယ်ကနေဘလို့စုံစမ်းပြီးတော့ဘလို့တွေ့ဆုံပြီးမှကြည့်တယ်အဲ့လိုလုပ်တဲ့ခါမှာလဲအဲ့ဒီမှာသူနောက်တစ်ပတ်မှပါမယ်ပြောတယ်ဒီခုနဒီအမေရိကန်ရဲ့ဒီဟိုပါဘောနော်ဒီစစ်တပ်ကအရာရှိဟောင်းတယောက်သူကစစ်ဖက်ရေးရာကျွမ်းကျင်သူအနေနဲ့ expert opinion ပေးမှာသူဟာကိုလည်းဒီနေ့ပြောရတယ်သူလည်းခုနကဒီစစ်စရေးတစ်ခုလုပ်တဲ့အခါမှာဒါကစစ်စရေးကဘယ်လိုလုပ်ရလဲရှင်းပြောရင် counter terrorism လို့ဟိုပါဇက်ကနေအားတိုင်းပြောလို့မရဘူးဆိုတော့အကြမ်းဖက်ကိုနှိမ်နှင်းနေဆိုလို့ရှိရင်အဲ့ဒါကအကြမ်းဖက်မှုဘယ်လောက်ထိနိုင်ငံတစ်ခုအတွက်အန်ဒီရရှိသလဲအဲ့ဒီပဲအတိုင်းတာပေါ်မှာသူကလုပ်လို့ရတာဒါတစ်ချက်ကိုလေကျွန်တော်တို့အရေးကြီးတဲ့ဟိုအနေနဲ့ကျွန်တော်တို့ဒီမှာမှတ်သားလိုက်ရတယ်ကျွန်တော်တို့စာရွက်တွေများတော့ဒီကြော်ပြောနေရတယ်ဘာလို့ဆိုတော့နောက်ခဏနေစားရမှာဆိုတော့ကျွန်တော်ကိုယ်လုံးအချိန်ရမှာမဟုတ်ပြီးရင်နောက်တစ်ခုကပါလဲဆိုတော့ဒီမှာဒီ1942ခုနှစ်ကတည်းကဒီကိုတိုင်းရိုဟင်ဂျာလိုပဲခံစားကြရတဲ့ပုံကိုတယောက်ကရေးခဲ့တဲ့စာအုပ်အဲ့ဒီ genocide ရဲ့အဓိပ္ပာယ်ကိုဖွင့်တာသူ genocide ရဲ့အဓိပ္ပာယ်ရကတော့ကျွန်တော်တို့ပါလဲဆိုတော့
ဒီလူတွေကိုတက်ဖြတ်တယ်လို့ပြောပေမဲ့ဒီ convention ရဲ့ဒီပုံမှန်နေမှာအရာလူတွေအားလုံးကိုတတ်စရာလဲဘလို့ပြီးလို့ရှိရင်အဲ့ဒီကလူအုပ်စုနေရာတစ်ခုမှရှိတဲ့လူအုပ်စုကဒီအုပ်စုလုံးကိုတော်လကောင်တစ်စိတ်တစ်ပိုင်းကိုတော်လကောင်တက်ခဲ့တယ်ဒိုရီမိုခန္ဓာကိုဒီရုပ်ပိုင်းဆိုင်ရာနာကျင်အောင်လုပ်ခဲ့တယ်ဒိုရီမိုစိတ်ပိုင်းဆိုင်ရာနာကျင်အောင်လုပ်ခဲ့တယ်ဒိုရီမိုနော်ဒါတခု or ပဲအဲ့ဒီကတခုစီဂျီနိုဆိုက်မြောက်ပြီကျွန်တော်တို့အတင်းအဓမ္မဒီအမျိုးသမီးတွေဒါခါဒီအိမ်ထောင်ရှိအမျိုးသမီးတွေနောက်တစ်ခါဒီအရွယ်ရောက်တဲ့မိန်းကလေးတွေကိုသူတို့ကမတက်ခံသူတို့ဘက်လက်ကရလောက်တယ်ဒီဗမာလိုရိုင်းပြောရင်တော့မရင်းကျင်တာပေါ့နော်ဟိုတီးဟန်ပြီးနားထောင်ပေးပါဒါကျွန်တော်အများနာလေးအောင်ပြောရတယ်ဆိုတော့အဲ့ဒါပြီးလို့ရှိရင်သူတို့အဲ့လိုတက်ပစ်တယ်ဆိုတော့ဟိုနောက်တစ်ခါဂျီနိုဆိုက်ကဘယ်ဟာအထားမြောက်လဲဆိုတော့အဲ့ဒါမျိုးတက်ပြစ်မှာကိုကြောက်ပြီးတော့မှကိုယ့်ရဲ့မြို့ရွာနေရာကနေထပ်သွားတယ်အတရားထဲမှာတော့မပို့စရာမလိုဘူးဟိုတခါတလေမြန်မာပြည်ကညင်းနေလေကျွန်တော်တို့အတင်းမလုပ်ပါဘူးသူတို့ကသူတို့သွားလိုက်တာဒီနေရာမှာသူတို့ကလူရဲ့စိတ်ကိုအခြေခံတဲ့အတွက်ကဘာဘာမှာဘယ်လူသားမှမိမိကိုယ့်ဟာကိုမိမိရွာတွေမြို့တွေအိမ်ကိုစုံပြီးမှမသွားကြဘူးဆိုတော့အဲ့ဒါမျိုးဒီစုံပြီးမှကိုဒီအိုးအိမ်ကိုရွာအိမ်ကိုစုံပြီးတော့မှသွားရလောက်အောင်အကြောက်တရားတစ်ခုရှိလို့သူတို့လုံခြုံတဲ့နေရာတစ်ခုကိုသွားလိုက်တယ်ဒါကိုကျွန်တော်တို့ဥပဒေဒီစလုံးကစ force displacement ခေါ်တာပေါ့ဆိုတော့ဒီ Gambia ဘက်ကတော့တော်တော်အားကောင်းတယ်အဲ့ဒါတင်ပြတာဆိုလက်ရှိကျွန်တော်တို့ဒီဘင်္ဂလားဒေ့ရှ် refugee ကမှလူတစ်သန်းကျော်သည်အခုရိုဟင်ဂျာဒုက္ခတွေကအဲ့ဒါကအဲ့ဒီအချက်တစ်ချက်တည်းနဲ့တော့မှဂျီနိုဆိုက်မြောက်တယ်လူတွေတက်တာမဒိန်ကျင်တာကလေးတွေကိုမိရှုတာအမျိုးသမီးတွေကိုတက်တာဒါခဏဖေးထားလိုက်အဲ့ဒီတသန်းကျော်သောလူတွေကသူတို့ကိုတတ်မှာသူတို့အိမ်ကိုမိရှုမှာသူတို့မြင်ခဲ့တဲ့အတိုင်းပဲသူတို့ကိုလေလုံမှာကြောက်ပြီးတော့မှသူတို့ထွက်သွားတယ်ဆိုရင်လေအဲ့ဒီအချက်လေအကျုံးဝင်တယ်ဆိုလိုတာကဒီ force displacement ဆိုတဲ့နေရာမှာသူတို့ကိုတွိုင်းမှာတနက်ထောက်ပြီးတော့မျိုးတို့နမ်ပြကန်ဟိုဘက်ကိုကူမျိုးတို့ဒီရွာနဲ့ထွက်အဲ့လိုတော့ပြောစရာမလိုဘဲနဲ့သူတို့ကြောက်စိတ်နဲ့သူတို့အသက်လူပြီးမှဒီတစ်ဖက်နိုင်ငံကိုသွားတယ်သို့မဟုတ်လုံခြုံတဲ့နေရာတစ်ခုကိုသွားတဲ့ဟာကလည်းကျွန်တော်တို့ဒီ article 2 genocide convention ရဲ့ပုံမှန်နဲ့အကျုံးဝင်တယ်ဆိုဒါလေးကတော့တော်တော်ဂမ်ဘီယာပြည်ကနေတော်တော်ကြီးမားတဲ့အားသာချက်ပေါ့နော်ဒီကျွန်တော်တို့ဟင်ဂျာပြည်ကနေအားသာချက်ဆိုဒါလေးတစ်ခုကိုအဓိကသူတို့တင်ပြသွားတယ်နောက်တစ်ခုကပါလဲဆိုတော့article 2အဲ့ဒီမှာကိုရိုနာအဓိကတော့ဒီ article 2ရပဲသူတို့ကဒီပြောသွားတာအဲ့ဒါပြီးလို့ရှိရင်နောက်တစ်ခု article 2ရဲ့ဒီ definition ရာဒီ Rohingya ဆိုရက်ဒီအုပ်စုသူ Rohingya group လို့သုံးထားတယ်เนาะဒီ technical သုံးအဲ့ဒီ group ကဒီဘာသာရေးအစ္စလာမ်ဘာသာကိုးကွယ်တဲ့မွတ်စလင်အုပ်စုဖြစ်တာရဲ့သူတို့ယဉ်ကျေးမှုသူတို့ဘာသာစကားသူတို့ delay ထုံးစံသူတို့ရဲ့ရိုးရာအစားအစာနဲ့ကိုယ်ပိုင်စကားနဲ့လွတ်လပ်စွာတည်ရှိတဲ့လူမျိုးစုတစ်ခုအဖြစ်เนาะတနည်းအားဖြင့်ဒီကျွန်တော်တို့ဒီနိုင်ငံတကာတရားရုံးကနေ genocide အထားမြောက်လို့ genocide အထားမြောက်တယ်လို့အဲ့ဒါမျိုးသတ်မှတ်လို့ဟိုအတွက်ကဒီ Rohingya လူမျိုးစုကဒီခုနကသူတို့နေတဲ့ data အဲ့ဒီ data မှာမောင်တော်ဘူးတိတော်ရတဲ့တောင်လေးမဟုတ်ဒါကနမူနာပေးတာကျွန်တော်တို့ဒီ Arkan ပြည်နယ်မှာဘယ်နေရာမှာပဲနေ Rohingya တွေအဲ့ဒီနေတဲ့နေရာမှာเนาะဘယ်နေရာမှာပဲနေသူတို့ရဲ့ဒီအမိမြေမှာပေါ့เนาะဆိုတော့အဲ့ဒီဟာပေါ်မှာသူတို့ကို protected group လို့တော့ဒီစကလုံးရတဲ့ဘက်ကဘာဆိုဒီ article 2ရဒါ genocide အထားမြောက်လို့ရှိရင်သို့မဟုတ် protected group ဖြစ်နေရင်လေ genocide အထားမြောက်မယ်တခါ genocide အထားမြောက်တယ်လို့ဆုံးဖြတ်ရင်လေဒီ Rohingya လူမျိုးစုတွေ Arkan ပြည်နယ်မှာဒီခုနကဒီလုံခြုံရေး
အကာအကွယ်နဲ့သူတို့ကိုအကာအကွယ်ပေးမှဒီစောင့်ရှောက်ပြီးတော့မှသူတို့ရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဒီဒဏ်ရာမရအောင်နော်သူတို့အတင်းအဓမ္မဒီကျွန်တော်မောင်းထိုးလို့ဟိုမရအောင်လောက်ခွင့်မရှိဘူးနေနိုင်ပဲလုပ်ရမယ်သူတို့လည်းငြိမ်းချမ်းစွာအဲ့ဒါမျိုးနေထိုင်နိုင်ဖို့အတွက်ခုနကနိုင်ငံတကာကနေပံ့ပိုးကူညီရမယ် International Court of Justice ကဘာအမြင့်ဆုံးတရားရေးရဲ့ဒီကျွန်တော်တို့ဒီအကာအကွယ်ပေးခံရတဲ့အုပ်စုတနည်းအားဖြင့်ပြောရင်ဟိုကျွန်တော်တို့ဒီဂျားပြတ်အစီမဲ့လုပ်တော့ကလည်းပါတယ်ဒါပေမဲ့လူတွေကတော့အဲ့ဒါကိုနည်းနည်းမျက်ကွယ်ပြုတာပေါ့ဒီမြန်မာအစိုးရကလည်းမျက်ကွယ်ပြုလို့ပြောပါတယ်ဘာလဲဆိုတော့အဲ့ဒီဂျားပြတ်အစီမဲ့ထုတ်တော့ကဘာပြောလဲဆိုတော့ဒီရိုဟင်ဂျာတွေကိုတက်ဖြတ်ခဲ့တဲ့ရွာတွေကျေးရွာတွေအဲ့ဒီမှာသူတို့ကိုမြုံနှံခဲ့တဲ့ကျွန်တော်တို့တင်းချိုင်းတွေသူတို့ရဲ့လက်ကျန်နေတဲ့ရှုမှအိမ်ကိုမီးရှို့ပြီးမှအဲ့ဒီမှာဆိုတော့အိမ်ရဲ့ခြေတွေတိုက်တွေတချို့အပြက်စီးတွေရှိရင်လေအဲ့ဒါကိုမဖြောက်ပါဘူးရှိမယ်ဒါပေမဲ့မြန်မာဆိုရကအဲ့ဒါတွေကိုအကုန်လုံးဖျက်ဆီးတယ်အကုန်လုံးဖျောက်တယ်ဒီမှာဆိုရဆိုလို့ကျွန်တော်တို့ဒါအစိုးရကဒီနိုင်ငံတစ်ခုကနေနောက်နိုင်ငံတစ်ခုကိုတရားစွဲတာဖြစ်တဲ့အတွက်သူကမြန်မာအစိုးရလို့ဟိုဒါသုံးပါတာဒါပေမဲ့ဒီခုနက UNFF UN Fact Finding Mission ရဲ့ report တစ်ခုမှကျွန်တော်ဗာတွေးလိုက်လဲဆိုတော့ကျွန်တော်အမြဲတမ်းပြောတာ ਨੇ ဒါတော်တော်လေးကိုဒါဘယ်လဲလိုက်လို့ယူတယ်ဖြစ်ပါတယ်ကျွန်တော်တို့ကို genocide လုပ်ခဲ့တာ16 19မှာစစ်တပ်တဲ့မဟုတ်ဘူးကျွန်တော် data ခံအစိုးရတွေပါတယ်ရခိုင်လူမျိုးတွေပိုင်းကျွန်တော်ယူကိုရီအမျိုးတွေကတော်တော်ဒေါသထွက်တယ်သူတို့ကတော်တော်မခံနိုင်ရင်မှကျွန်တော်ကိုဆေးတာဆိုတာအများကြီးဒါပေမဲ့ကျွန်တော်ကတော့ဒါလည်းမမှုပါဘူးဟိုတခါတလေမှလည်းအမှတ်တမဲ့ကြီးဖြစ်တာပဲရှိတယ်ဆိုတော့ဟိုကျွန်တော်အဲ့လိုပြောတဲ့အခါမှာလည်းဒါကြားပြပါပြောတာလဲကျွန်တော်အားလုံးကိုဆွဆွဲတာမဟုတ်တိဖို့သူကကျွန်တော်ပြောတာဒီရခိုင်လူမျိုးအားလုံးလို့မိသည့်ခါမှမပြောခဲ့ရခိုင်နိုင်ငံရဲ့သမားတွေအားလုံးလို့မိသည့်နိုင်ငံရဲ့မိသည့်ခါမှကျွန်တော်မပြောခဲ့ဘူးတချို့အစွန်းရောက်တယ်တခါတလေကျွန်တော် by name နဲ့ပြောတယ်နော်အဲ့ဒါ by name နဲ့ပြောတာကဒါ by name ပဲရှင်းတယ်ပြီးတော့အချို့လို့တုံးတယ်ပြီးတော့အစွန်းရောက်ရခိုင်ဆိုတော့လူမျိုးတိုင်းမှာအစွန်းရောက်တာမြောက်တာရှိတယ်ဒါတကဘာလုံးမှာရှိတယ်ကျွန်တော်ကဒီကအစွန်းရောက်ပြီးမှအပြစ်ရှိတဲ့လူကိုပဲတက်ခဲ့ထားတာရန်တမ်းပြီးမှလူမျိုးစုတစ်ခုလုံးကိုကျွန်တော်မိသေးခါမြမပြောခဲ့ပါဘူးဟိုဒါလည်းတစ်ခုကြုံလုံးကျွန်တော်ကဒါကိုတင်ပြတာပါဆိုဒီမှာဘာပါဝါလဲဆိုတော့ခုနက UN Fact Finding Mission ရဲ့ဒီအစီရင်ခံစာကိုကိုကပဲပြောတဲ့အခါမှာအဲ့ဒီစစ်အုပ်စုနဲ့အတူတူဗမာလိုပြောရင်ကြံ့ရပါပေါ့အဲ့ဒီမှာတချို့ဟိုရခိုင်လူမျိုးတို့အဲ့မှာရေးထားတာရခိုင်ပေါ့သူတို့လည်းအကူအညီပေးခဲ့တယ်ကူညီပြီးတော့ပါတယ်အဲ့ဒါလည်းကျွန်တော်တို့ဒီချင်းသမားမောင်တို့ရွာမှာတွားတော့မှစစ်တပ်နဲ့ရဲကနောက်မှာဒီခုနကမျက်နှာဖုံးစုပ်ကျွန်တော်တို့ဓာတ်တွေကင်ပြီးမှရှေ့မှာရှိတဲ့ခုနကလေသူတို့ကစကားပြောရင်ရိုဟင်ဂျာတွေကသိတယ်လေဒါကဗမာလားရေးလားရခိုင်လားအရက်သားလားဒါလည်းသိတယ်တချို့ပြည်သူစစ်တွေလက်နက်ပေးတာရှိတယ်များသောအားဖြင့်တရှေကင်တဲ့လူတွေပေါ့ဒါချင်းသမားမောင်တို့ရွာကသူတို့အဓိကအထောက်ထားအဲ့ဒီကနေသူတို့ကရသွားတာဆိုတော့သူတို့ကအဲ့ဒီမှာရခိုင်လူမျိုးတွေလေးပါတယ်ရခိုင်လူမျိုးဆိုတာအားလုံးပြောတာမဟုတ်ဘူးเนาะကျွန်တော်စကားပြန်ပြလင်ခံတယ်သူတို့ချင်းသမားမောင်တို့ရွာမှာတွားခဲ့တဲ့အဲ့ဒီထဲမှာပေါ့ဆိုရင်အတိအကျပြောရရင်ဒဇုပေါ့ဗျာเนาะအစွန်းရောက်ပြောဒီစစ်အုပ်စုနဲ့ပေါင်းပြီးမှလုပ်ခဲ့တဲ့ဒါကြံရပါအုပ်စုပေါ့အဲ့ဒါမျိုးလေးပါတယ်လို့ဒီ UN Fact Finding Mission ရဲ့ report ကိုလည်းသူက refer လုပ်သွားတယ်နောက်တစ်ခါနေပြီးတော့စံမျက်နှာတော့နောက်ဒီမှာတော်ရေးကြည့်တာကပါလဲဆိုတော့ဒီ Mr. Polarberg ကသူ Bosnia နဲ့ Croatia အမှုတွေကိုဥပမာပေးသွားတယ်ဆိုတော့ Bosnia ကဒီ2019မှာ genocide Croatia က2015 Croatia တော့မှဒီလောက်ထိဟိုမဖြစ်ဘူးအဓိက Bosnia နိုင်ငံမှာ genocide အထမြောက်တယ်လို့ဒီဆုံးဖြတ်တာကသူတို့မှာ San Bani တို့ထင်တယ်ကျွန်တော်အတန်တွဲမှာပါမယ်ဘယ်လိုဆိုတော့ live နားထောင်ရတာလေးမှတ်ရတော့ San Bani တို့ဆိုတဲ့နေရာလေးပေါ့နော်အဲ့ဒီတစ်ခုမှပဲကျွန်တော်တို့လူပေါင်း
ခုနထောင်ဆိုတာယောက်ျားတွေကြီးပဲမိန်းမနဲ့ကလေးတွေကိုအခြားနေရာပို့တယ်မတက်ဘူးသူတို့ပြန်ပြောမယ်နော်ဘော့စနီးယားမှာဂျီနိုဆိုက်အထမြောက်သွားတဲ့အချက်လေးကိုနှိုင်းယှဉ်ပြီးတော့မှမြန်မာနိုင်ငံကရိုဟင်ဂျာပေါ်မှာလုပ်ခဲ့တဲ့ဟာဒီဘော့စနီးယားနိုင်ငံတဲ့အများကြီးဆိုးတယ်ဘော့စနီးယားကိုတော့မှဒီကျွန်တော်တို့ဒီအဲ့ဒီက ICT ဘော International Criminal Tribunal ကနေဒီကျွန်တော်တို့အမှုစီရင်ခဲ့တာဘော့စနီးယားပြည်တည်တဲ့လောက်ခဲ့တဲ့ tribunal ပေါ့ဒါလည်းကပ္ပဒီတရားရေးစနစ်မှာအကျုံးဝင်တာပေါ့ဒါကို refer လုပ်တာကျွန်တော်ကမ်ဘီယာဘက်ကဒီကျွမ်းကျင်ပညာရှင်တွေကအဲ့ဒီဘော့စနီးယားက San Brindula ဘာနေတယ်မသိဘူးထားပါတော့နာမည်ကတော့လူယောက်ျားကြီးပဲ9000ဘယ်လိုယောက်ျားလဲ military age လို့တုံးသွားတယ်သူတို့ကစစ်တိုက်နိုင်တယ်ကျွန်တော်တို့ဒါဆိုရင်အင်အားရှိတယ်လူငယ်တွေလူကြီးတွေမှာတကယ်ခွန်အားပလားရှိတဲ့ယောက်ျားတွေကြီးပဲရွေးပြီးမှလှုပ်သွားတာ9000အဲ့ဒီအချက်နဲ့ပဲဒီဘော့စနီးယားမှာဂျီနိုဆိုက်အထမြောက်တယ်ဒါပေမဲ့မြန်မာနိုင်ငံမှာကြတော့ယောက်ျားတွေမဟုတ်ဘူးမိန်းမတွေကလေးတွေနော်အဲ့ဒီမိန်းမတွေအမျိုးသမီးငယ်လေးတွေမိန်းကလေးတွေကိုမဒိန်ဒီကျင့်တယ်မဒိန်မကျင့်ခင်လေဘလကရတယ်အမျိုးမျိုးသူတို့ရဲ့ရင်ဘက်တွေပဲကံပြီးမှအဲ့လိုမဖွေမရလုပ်တယ်သူကမဖွေမရလုပ်ပြီးမှမဒိန်ကျင့်တယ်မဒိန်ကျင့်ပြီးတော့မှသူတို့ကိုအုပ်စုလိုက်အိမ်ထဲမှာအရှင်တဲ့လက်ထားပြီးမှမီးရှို့တယ်အဲ့ဒီကထွက်လာတဲ့လူတွေကိုလည်းတနတ်နဲ့ပြစ်တယ်တနတ်နဲ့ပြစ်လို့ရှင်နေတဲ့ဟာတွေကိုလည်းလေလီးတယ်ဆိုတော့ဝိတ်မတူဘူးပေါ့လေဘော့စနီးယားကလူ9000ပဲအမျိုးသားပဲမိန်းကလေးတွေကလေးငယ်တွေမပါဘူးမြန်မာနိုင်ငံကျတော့ယောက်ျားတွေလည်းပါတယ် military age လို့ခေါ်တဲ့ဒီကျွန်တော်တို့ဒီစစ်မှုထမ်းနိုင်တဲ့အရွယ်ပေါ့လေဒါအသက်အနေထားနေပါတယ်နောက်တစ်ခါအမျိုးသမီးတွေလည်းပါတယ်ကျွန်တော်တို့ကလေးတွေလည်းပါတယ်ဒီအမျိုးသမီးနဲ့ကလေးတွေဆိုတာကကမ္ဘာပေါ်မှာမိသည့်နိုင်ငံမိသည့်တိုက်ပွဲမှာဒါသူတို့ကိုတက်ဖြတ်ရှင်းမလို့ရတဲ့အဲ့ဒီအုပ်စုဆိုအဲ့ဒါဥပမြန်မာဒီစစ်တပ်နဲ့သူတွေအပေါင်းပါတယ်ဒေသခံအပေါင်းပါတယ်ကျူးလွန်တာကိုလေတေရှာကိုသူတို့ကတင်ပြသွားပါတယ်အဲ့ဒီမှာတင်ပြတဲ့ခါမှာသူကရွာ3ရွာကိုကျွန်တော်တို့တင်ပြသွားတယ်တခုကမောင်းတော်မျိုးနယ်ကမင်းကြီးတူလာတီလီရွာအဲ့ဒီရွာမှာရိုဟင်ဂျာတွေက4300ရခိုင်က400ပဲအဲ့ဒီရိုဟင်ဂျာအပိုင်းရွာကိုသူတို့ကဒီ satellite ကနေရိုက်တဲ့ဓာတ်ပုံရအကုန်လုံးကိုမီးရှို့ထားတယ်ဒီ2019ဩဂုတ်လ30ရက်နေ့မတိုင်ခင်ကအဲ့ဒီရွာရဲ့ပုံကျွန်တော်အဲ့ဒီနောက်ပိုင်းမီးရှို့တာတယောက်ရွာတစ်ခုလုံးကိုသူတို့ကမီးရှို့ပလိုက်တယ်ဆိုတော့အဲ့ဒါမျိုးအင်ကိုမီးရှို့တာလူကိုတက်တာအဲ့ဒီကနေကလေးငယ်တွေကိုဟွာတွေကိုတက်တာဒါတွေအားလုံးကလည်း article 2 genocide convention နဲ့ပဲအကျုံးဝင်တယ်ဆိုတာကိုလည်းသူတို့ကအဲ့မှာတင်ပြသွားတယ်ဆိုတော့အဲ့ဒီမှာဘလောက်တော့မှဆိုးတယ်ဆိုတော့ခုနကသူတို့ပါလဲဆိုတော့ဒီမှာကလေးငယ်တွေကိုသူတို့ကပဲဟိုလေမြစ်ထဲမှာပြစ်လိုက်တယ်နောက်တစ်ခါအဲ့ဒီမီးလောင်နေတဲ့နေရာမှာလေမီးတွေကိုဟိုကျွန်တော်တို့ပြစ်တယ်ကျွန်တော်အရင်တော့လည်းအဲ့ဒါမျိုးတွေကျွန်တော်တို့ကြားတယ်အများကြီးပြောပြီဒါကဒီတရားရုံးမှာပြောတဲ့ဟာကိုပြောတာအဲ့ဒီမှာနောက်ဆုံးကျွန်တော်တို့ဒီမြစ်မှာမျောနေတဲ့တေနေတဲ့အလောင်းတော်မှာကလေးငယ်လေးတွေ29လောင်းရတယ်ဆိုတော့မီးရှို့တဲ့ဟာတော့မီးထဲမှာပါသွားတာပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုသူတို့လုပ်တယ်နောက်တစ်ခါတစ်ချိန်တည်းမှာပဲအမျိုးသမီး9ယောက်ကိုသူတို့မဒင်းချင်းတယ်ဘလကရလုပ်တယ်အိမ်တစ်ခုထဲမှာဒီလိုလုံခြုံရေးတပ်ဖွဲ့ဝင်တွေစစ်သားတွေနောက်သူတို့နဲ့လိုက်သွားတဲ့အပေါင်းပါတယ်ပေါ့နော်အားလုံးပါတယ်အဲ့ဒီမှာခုနကပြစ်မှုကျူးလွန်တာမှာတော့အုပ်စုက3မျိုးပြောသွားတယ်ခုနကဒီဂမ်ဘီယာဘက်ကတခုကဒီစစ်သား security force ပေါ့နော် security force ပြောလို့ရှိရင်ဟိုကလည်းပါတယ်ကျွန်တော်တို့ဒီစစ်သားလည်းပါတယ်ရဲလည်းပါတယ်ပြည်သူစစ်တွေလည်းပါတယ်အဲ့ဒါပြီးလို့ရှိရင်အဲ့ဒီ data ကဒီခုနကသူတို့နဲ့ပါတဲ့ဒီ data ခံတချို့ဒီရခိုင်လူမျိုးတွေရဲ့အကူအညီနဲ့ပါတယ်အဲ့ဒီအုပ်စုလေးပါတယ်ဒါအားလုံးက
ဒါပေါင်းပြီးမှကျူးလွန်ခဲ့တဲ့ဒါပြစ်မှုတွေပြီးရင်အဲ့ဒီအိမ်တဲမှာအမျိုးသမီး9ယောက်ကိုကျွန်တော်ချက်သိမ်းလောက်ထားတယ်ဗျမဒင်းချင်းပြီးတော့သူတို့ကိုအဲ့ဒီထဲမှာပဲအရှင်လက်သေမသွားဖို့မဒင်းချင်းပြီးတော့မီးရှို့တယ်အဲ့ဒီအိမ်ကိုမီးရှို့ပြီးမှတချို့ကြံတဲ့ဟာကိုလည်းတနက်နဲ့ပြစ်တယ်တနက်နဲ့ပြစ်လို့မှအဲ့ဒါအပြင်မှာလည်းရှိတယ်အိမ်ထဲမှာလည်းရှိတယ်နော်တနက်နဲ့ပြစ်လို့မှဟိုတယောက်တလေမသေးဘဲနဲ့ကြံပါဘူးအဲ့ဒါကိုလည်းကျွန်တော်ဓမြောင်တင်နဲ့လေလီတွေပြောတယ်ဆိုတော့တခုစဒီဟာတွေဒီကျွန်တော်တို့ဘော့စနီးယားမှာရွာတွေကနေဒီယောက်ျားသားပဲ9000ကိုတက်ဖြဲလိုက်တာတဲ့နှိုင်းရှင်လို့ရှိရင်ဒီဟာကပိုပြီးမှဝိတ်များတယ်ဆိုလိုတာကဒီ genocide convention ရပိုပြီးမှအထမြောက်တယ်ပေါ့နော် genocide အထမြောက်တယ်အဲ့လိုနဲ့ပါတယ်ဘာလို့ဆိုတော့တနက်နဲ့ပြစ်တဲ့တော့ဒီ sexual violence ခေါ်တဲ့မဒင်းကျင်းတော့ပြီးတော့ဓာတ်နဲ့လေလီတော့ပြီးတော့ဒီအိမ်ထဲမှာအရှင်လက်မီးရှို့တော့အဲ့လိုမီးရှို့ပြီးမှဆုံးရှုံးသွားတဲ့ဟာကိုကျွန်တော်စုံစမ်းစစ်ဆေးတွေရစရင်ကောင်းတဲ့ခါမှာကလေးအသက်6နှစ်အောက်ကလေးတော်မှာ2900စဉ်းစားကြည့်ဗျာမြန်မာပြည်သူတွေနော်မြန်မာပြည်မှာကျွန်တော်တို့ကအားလုံးအကုန်လုံးမမိသားစုရှိတယ်ကလေးတွေဆိုတာက6နှစ်အရွယ်ကလေးတွေဆိုတာကအိမ်တင်ရဲ့ဒါအချက်ဆုံးသားသမီးယတနာတွေအဲ့ဒီထဲကနေ2900မပြောနဲ့900မပြောနဲ့100မပြောနဲ့တယောက်တရွာထဲမှာတော့မှအဲ့ဒါမျိုးတယောက်အဲ့ဒါမျိုးအရှင်လက်မီးရှို့ခံရတယ်အရှင်လက်သူတို့ကလေးတွေဆိုတာ6နှစ်ရွယ်မကူတတ်ဘူးလေပြစ်ချတယ်မီးလောင်နေတဲ့အိမ်တွေကိုမီးလောင်နေတဲ့မီးလောင်ပုံလေးကိုသူတို့ကဒါမျိုးပြစ်ချတယ်ဆိုတော့ဒါတော်တော်လေးကိုပေါ့နော်ကဘာသမိုင်းမှာဒါအဆိုးအဆုံးဖြစ်မယ်အဲ့ဒီတရားရုံးရဲ့ဒီ president ကဒီနဲ့တခြားကျွန်တော်တို့ဒီဂမ်ဘီယာရဲ့ရှင်းနေတဲ့ဘက်ကနေတချို့ matches ကိုကျွန်တော်ကြားပြီးတာတော့ဘာလဲဆိုတော့ဒီ ICJ ကစီရင်တဲ့များအမှုထဲမှာဒီလိုရတတ3ဘက်တိလုပ်ပေးတာရာဇဝင်မရှိဘူးလေဒါကပတ်သမိုင်းမှာဒါစန်တင်လောက်တဲ့ဒီအမှုကြီးဖြစ်တယ်လို့အဲ့လိုစကားတွေလည်းကျွန်တော်ကြားလိုက်ပါတယ်နောက်တစ်ခါဒုတိယကဘာလဲဆိုတော့ခုနရတဲ့တော်မျိုးတွေကဒီချွတ်ပြန်ဆိုရပြကျွန်တော်ရောက်ဖို့တဲ့အကြီးပါကိုကျွန်တော် UN မှာလောက်တော့အဲ့ဒီမှာတရွာလုံးကိုမေးရှူတာ2019မတိုင်ခင်က satellite image နဲ့အဲ့ဒီနောက်ပိုင်း satellite image ကကြည့်လိုက်ခါတရွာလုံးကိုသူတို့ကရှင်းပလိုက်တာအကုန်လုံးကိုအဲ့လိုတပ်ပလိုက်တယ်သူတို့ခုနဒီမီရှူအိမ်တွေလည်းအားလုံးမီရှူတယ်မီရှူတဲ့ဟာကိုလည်းကျွန်တော်ဂျူဒူကရိုက်ထားတဲ့ပုံတင်နဲ့ဒါသူတို့မှတ်တမ်းတင်ထားတာပေါ့နော်ဆိုတော့အဲ့ဒါပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်ရသေးတော်ဆိုရရသေးတော်ပြီးလို့ရှိရင်ကျွန်တော်ဘူးသေးတော်မျိုးနယ်ကဒီနံပါတ်3ချင်းသမားမောင်လေးပါနော်အဲ့ဒီမှာလည်းအဲ့လိုပဲသူတို့အိမ်မှာလူ200ကကြောက်ပြီးမှပုံနေတယ်အဲ့ဒီမောင်လူရွာမှာမောင်လူဖာတာဆိုတဲ့မောင်လူရွာမှာဆိုတော့အဲ့ဒီထဲမှာမင်းကလေးတွေယောက်ျားတွေအများကြီးပေါ့လေကလေးတွေအဲ့ဒီဟာကိုသူတို့ကဘာလုပ်လဲဆိုတော့အမျိုးသမီးတွေကိုသူတို့ကဘက်လက်ကေရလုပ်တယ်လုပ်ပြီးတော့မှသူတို့ကိုကျွန်တော်တို့အဲ့ဒီအိမ်လူနေရာလုံးကိုမီးရှို့တယ်အရှင်လက်မီးရှို့တာနော်အရှင်လက်ကိုမီးရှို့တာမီးရှို့ပြီးမှတချို့ကလည်းမီးလောင်နေဆိုတော့ချက်ချင်းမသေးဘူးလေဟိုကထွက်လာတယ်အဲ့ကတချို့ထွက်လာတဲ့လူကိုတရနဲ့ပြစ်တယ်တကယ်တနက်နဲ့ပြည့်ရလေလူတွေကဟိုပြေးဒီပြေးတဲ့လူတွေအားလုံးကိုတနက်နဲ့ချင်းပြစ်တယ်ချင်းပြစ်ပြီးမှတော်တော်များတော့ဒီတနက်ပြစ်လို့တေသွားတဲ့ခါကျတော့တနက်ပြစ်လို့လေဒီလိုလူ200ဆိုတော့လူ200လုံးကိုဒါထိမင်ဆိုတာဒါမဟုတ်ဘူးတချို့လေမထိပင်နဲ့ရှင်နေတာရှိတယ်အဲ့ဒါမျိုးဟိုကဖြစ်နေတာရှိတယ်အဲ့ဒါတွေကိုကြတော့ခုနကသူတို့ဒီဒရှယ်တွေကြိုက်ကြတဲ့သူတို့ knife ခေါ်တာပေါ့နော် knife ဆိုတာဒရှယ်ဖြစ်လည်းဖြစ်မယ်ဒီလိုဓာတ်ဖြစ်လည်းဖြစ်မယ်လေလီတွေပြောတယ်ဆိုတော့မီးရှို့တာရေမဒိန်ကျင်းတာရေတခါတနန်းနဲ့ပြစ်သက်တာရေအဲ့ဒါတွေလုံးမမသေးဘဲနဲ့ကြံတဲ့ဟာကိုမီးရှို့တာရေဆိုတော့4မျိုးဘော့စနီးယားမှာကျတော့1မျိုးတွေပဲအဲ့ဒီဘော့စနီးယားကဆန်ဘယ်နီရွာက
လူ9000ယောက်ျား9000ကိုခေါ်ရတယ်သူတို့ကိုတခါတည်းတနက်နဲ့ပြပြီးတော့တပ်လိုက်သူတို့ကပြန်ပုံကန်လို့မရဘူးဆိုတဲ့သဘောပေါ့ဒီမှာကျတော့တနက်ရယ်မီးရှို့တာရယ်မဒင်းကျင်းတာရယ်လေလီတာရယ်ကဘာမှာရှိသမျှရာဇဝတ်မှုတွေကုန်ပြီအကုန်လုံးကိုဒီကျွန်တော်တို့ဘူးဒီတော်ငါဒီချင်းသမမောင်လူရွာမှာကျူးလွန်ခဲ့တာလေတော်တော်ကျွန်တော်တို့နားထောင်ရတာမှာကျွန်တော်တို့ဘယ်လိုပြောမလဲတော်တော်စိတ်ထဲမှာခံစားရတယ်အဲ့ဒါပြီးလို့ရှိရင်လေနောက်ထပ်စုစုပေါင်း54ပါဒါ3ခုနမူနာဒါပေမဲ့စုစုပေါင်းနောက်ထပ်ဖြစ်တာက4နေရာရှိတယ်ဘူးဒီတော်တောင်ပိုင်းကဂုဒပြင်မောင်တော်ကအင်းတင်ပြီးရင်ကိုရံကောင်ပြီးရင်ရှင်ခါလီအဲ့ဒီမှာနောက်ထပ်ဒီ22ရွာလည်းရှိသေးတယ်အပူဆိုဒီဟာတွေကိုသူတို့ဘယ်လိုတတ်မှတ်လဲဆိုတော့ဒီဟာတွေကဒီရွာ3ရွာလုံးနောက်ကဂုဒပြင်အင်းနဲ့အတိကတော့ဒီကျွန်တော်တို့ခဏမင်းကြီးရွာတူလာတူလီရွာရေရတဲ့တော်ကချွတ်ပြင်တခါဘူးဒီတော်ကမောင်တို့သူတို့အဲ့ဒီမှာကျူးလွန်တဲ့ပုံစံတွေခုနကကျွန်တော်ပြော4မျိုးပေါ့မီရှုမဒင်းချင်းလေလီတနက်နဲ့ပြည့်အဲ့ဒီ4ခုလုံးကကျွန်တော်တို့ဒီရာဇဝတ်မှုသဘောတရားနဲ့ဆိုရင်ကျွန်တော်တို့ pattern တူတယ်ဆိုတော့ဒါမျိုး pattern တူဖို့အတွက်ကသူတို့ကဒီအမိန်ပေးတဲ့လူကဘလို့ပုံစံလုပ်ရမယ်ဆိုတာကိုဒီအမိန်တစ်ခုရဲ့အောက်မှာလုပ်ထားတဲ့ပုံစံနောက်တော့ကဒီခုနဒီကျွန်တော်တို့ military ဆိုင်ရာ expert တယောက်ရဲ့ဒီ report ထဲမှာပါတာကိုလည်းသူတို့က refer လုပ်သွားတယ်အဲ့ဒါပါလဲဆိုတော့ဒီဟာတွေအားလုံးကဒီခုနတော့ UNFF ရဲ့ report မှာလည်းပါတယ်ဒီဟာတွေအားလုံးကိုသူတို့ကဒီလုတ်ပုံကင်ပုံမြန်မာနိုင်ငံစစ်တပ်ဖွဲ့စည်းပုံအရာဒီခုနကကျွန်တော်တို့ဒီအဲ့ဒီစစ်အုပ်စုရဲ့ခေါင်းဆောင်ဒီဗိုလ်ချုပ် Senior General Main Online ကျွန်တော်တို့မြန်မာပြည်သူခေါ်ဆိုရင်တော့ကျွန်တော်တို့စစ်ခေါင်းဆောင်ပါနော်မအားလာဘူးသူ့ရဲ့ကြည်ကြံမှုနဲ့သူ့ရဲ့အမိန့်အရာလုပ်တယ်ဆိုတာကိုလေကျွန်တော်တို့ဒီ military expert ကသူလည်း report တည်တဲ့နေတယ်ရှစ်တပည့်ကျရင်သူ့ရဲ့ report ကိုတည်တဲ့လာမယ်လို့ကျွန်တော်တို့တော့ပြောသွားတယ်ဆိုတော့အဲ့ဒါကိုလည်းသူတို့ကဒီမှာပါတယ်the Senior General Main Online ဟုတ်ပြီပြီးရင်သူကိုယ်တိုင်လုပ်ခဲ့တယ်ဒီနေရာမှာပါတယ်ဟုတ်ပြီသူတို့နဲ့အတူတူရခိုင်တွေကလည်းကူညီခဲ့တယ်အဲ့ဒါတစ်ချက်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒါလူတွေအစုလိုက်အပြုံလိုက်တက်ခဲ့တယ်ဘော့စနီးယားမှာကျတော့တနေရာတွေဆန်ဘာနီလို့ဆွဲဟာအခုအဲ့ဒါကိုတော့မှဂျီနိုဆိုက်လို့တတ်မှတ်ခဲ့တာဒီနေရာမှာဘော့စနီးယားဆန်ဘာနီတို့ဒီယွာလာမြို့လာဒေသတခုပေါ့လေအဲ့ဒီနေရာတစ်ခုတည်းမှာတော့မှတမျိုးတွေကိုကျူးလွန်ခဲ့တာလူခွန်တော်ဂျီနိုဆိုက်အထားမြောက်လို့ရှိရင်အဲ့ဒီတဲ့အဆမတန်များတဲ့စုစုပေါင်း54နေရာမှာလုတ်ခဲ့တဲ့ဟာနမူနာနဲ့3ခုတင်ပြတာမင်းကြီးဆိုတဲ့တူလာတူလီရွာချွတ်ပြင်ရသေးတော်ကနော်ကျွန်တော်ချင်းသမားမောင်တို့ကြေးရွာဘူးကြီးတော်ကအဲ့ဒီဟာတွေကိုကျွန်တော်ပတ်တန်လဲတူတယ်အဲ့ဒီမပြေနောက်ထပ်54ရွာမှာလဲအလားတူမျိုးလုတ်ခဲ့တာသူတို့မှအကုန်လုံးဒီသက်ဆိုင်တဲ့ဒီ victim တွေကို interview လုပ်ပြီးတော့ဒီအထောက်ထားတွေနာသူတို့ကဒါလုပ်တာနောက်တစ်ဖက်ကဘာလုပ်လဲဆိုတော့ခုနစောစောကပြောသလိုမြန်မာဘက်ကနေလုပ်တဲ့ခါမဟုတ်ပါဘူးသူတို့ကလူမျိုးတုံးတက်ဖြတ်တာလည်းမဟုတ်ဘူးလူမျိုးစုကိုဖေရှားတာလည်းမဟုတ်ဘူးလူတွေကိုအတင်းသွားဟန်လည်းမဟုတ်ဘူးဒီဘာလဲဆိုတော့ဒီ counter terrorism ပေါ့ဒီအကြမ်းဖက်သမားတွေကိုဆက်စင်လုပ်တာပေါ့လေဒါပမာလို့ပြောလို့ရှိရင်ဆိုအဲ့ဒါကိုလည်းဒါခုနကဒီအာဆာကအဲ့ဒီတုန်းကသူတို့လုတ်ခဲ့တဲ့ပုံစံသူတို့မှရှိခဲ့တဲ့ဒုဒ္ဒအနေထားနဲ့သူတို့မှရွာအင်အားနဲ့သူတို့မှရှိခဲ့တဲ့လူအင်အားနဲ့ကြည်တာအဲ့ဒါနိုင်ငံတစ်ခုအတွက်အစိုးရတစ်ခုအတွက်ဒီလိုခိုင်မာတဲ့စစ်တပ်တစ်ခုအတွက်ဒီအကြမ်းဖက်မှုလို့ဒီအကြမ်းဖက်မှုလို့သတ်မှတ်ပြီးတော့ counter terrorism လုပ်ရအောင်အရေးချင်းမမီဘူးလို့ပြောတယ်ဆိုတော့အာဆာကမလုတ်ခဲ့ဘူးလို့မပြောဘူးလုတ်တယ်ဒါပေမဲ့သူတို့လုတ်တဲ့ဟာကိုကရှင်းပြရင်အဲ့ဒီလုတ်တဲ့လူတစုပဲလောက်ရမှာလေဒါပေမဲ့အဲ့ဒီတစုကလုတ်တဲ့ဟာတော့မှသူတို့ကတော့မှပြန်ပြီးတော့ counter terrorism operation နဲ့လုပ်ဖို့အတွက်အရေးချင်းမမီဘူးအခုကအာဆာကိုတတ်တာမဟုတ်ဘူးရွာပေါင်း54ရွာ
နောက်ထပ်20ရွာဆို80နဲ့ကိုအုပ်စုပေါ့နော်အဲ့ဒီမှာသွားပြီးမှအိမ်တွေကိုမိရှုလူတွေကိုတနက်နဲ့ပြည့်ဒီအိမ်ထောင်ရှိတဲ့အမျိုးသမီးတွေနောက်တစ်ခါဒီအပြိုလေးတွေကိုဘလကရလို့မဒင်းချင်းပြီးရင်အရှင်လက်လက်ကျွန်တော်မိရှုအဆိုးပါဆုံးကကဘာပေါ်မှာဘယ်သူမှမခံစားနိုင်တဲ့ဟာဘေမိဘမှမခံစားနိုင်တဲ့ဟာဒီလိုငငယ်ရွယ်ရွယ်ကလေးတွေကိုမိဘုံတွေကိုပြစ်ချတာနော်မိဘုံတွေကိုပြစ်ချတာဆိုတော့နော်ဟိုကျွန်တော်တို့ကိုတတိယတာပြောမယ်ကျွန်တော်အမေက1940ခုဒီမြောက်ဦးဘက်မှာဒီရိုဟင်ဂျာတွေကိုတပ်ဖြတ်တော့သူက9နှစ်ယူကျွန်တော်အမေမျက်စိနဲ့မြင်ကြတော့လေသူ trauma ရတယ်သူတည်တဲ့အထိကျွန်တော်တို့ပုံပြောရင်အခြားအိယာဝင်ပုံမြင်နေမှာမရှိဘူးသူမြောက်ဦးမှာနေတော့က1940နှစ်တုန်းကသူက1930မှာမွေးတာ1940မှာ9နှစ်သမီးဆိုတော့သူအကုန်လုံးဟိုဗာလေဟိုတိနေတယ်မြင်တယ်တချို့မရှိတာကိုကျွန်တော်အဖိုးဖွားကိုသူကမေးတယ်ကျွန်တော်အမေကကျွန်တော်ကိုကိုယ်တိုင်ပြောခဲ့တာဒါသစ္စာစကားပါတကယ်ပြောခဲ့တာကျွန်တော်လည်းနိုင်ငံရေးမှာစိတ်ပါဝင်စားလာတာဆိုတာအဲ့ဒီကျွန်တော်အမေရဲ့အဲ့ဒီပုံပြီးသူငယ်တုန်းကတွေးခဲ့တာပါလဲဆိုတော့အခုတည်းပို့ဆိုးတယ်မိဘုံတော်မှာပြစ်ချလို့ရှိရင်တော့တခါတည်းပြီးသွားတယ်မြစ်ထဲမှာပြစ်ချရင်တခါတည်းပြီးသွားတယ်ကျွန်တော်အမေပြောတာကျွန်တော်ကြက်သိမ်းထားတယ်အခုလည်းကြက်သိမ်းထားတယ်အဲ့တော့တည်းရိုင်းအဲ့လိုကလေးငငယ်လေးတွေနှုတ်ဆုပ်နေတဲ့ကလေးတွေကိုအပေါ်ကိုပြစ်ပြီးတော့အောက်မှာတရှေကိုခံတာစဉ်းစားကြည့်လိုက်မိဘတွေဘယ်လိုခံစားရမလဲဒါကြုံတော့မှကျွန်တော်လည်းတတိယလို့ခုနကျွန်တော်လည်းပြောပါတယ်ဒါတရားရုံးကလည်းအားလုံးမဟုတ်ဘူးကျွန်တော်ရဲ့စိတ်ခံစားမှုနဲ့ကျွန်တော်ရဲ့အတွေ့အကြုံတွေတချို့လေးကိုကျွန်တော်ကပို့ပြီးမှသဘောပေါက်နားလည်အောင်ရှင်းပြတဲ့သဘောပါအဓိကတော့ကျွန်တော် ICJ တရားရုံးမှာဟောပါတယ်ဆိုတော့ဒီလိုဟာတွေဖြစ်တဲ့ခါကျတော့အဲ့ဒါဆိုရင် UNFFM United Nations Fact Finding Mission ကသူတို့ရဲ့အစီရင်ခံစာမှာအချက်ခုကိုသူတို့တင်ပြပါတယ်ကျွန်တော် screenshot ရထားတာရှိပါတယ်ဒီမှာတော့ကျွန်တော်အခြေတင်မှာပြောတော့ခုတော့မှ49မိနစ်ရှိပြီအဲ့ဒီအချက်9ချက်လုံးကအဲ့ဒီမှာလူတွေကိုမီးရှို့တာတခါဓာတ်စီတွေနဲ့ဒီကျွန်တော်တို့စိန်ထားတဲ့အဝတ်တွေနဲ့လှမ်းပြီးမှအိမ်တွေကိုမီးရှို့တာလူတွေကိုမီးရှို့တာဒီမဒိန်ကျန်တာပြီးလို့ရှိရင်တခါနောက်ဆုံးဒီလူတွေအားလုံးကိုရွာကဖတ်သွားအောင်လုပ်တာဒီအရာစုစုပေါင်းတော့အချက်ပေါင်း9ချက်ကိုကြည့်ပြီးမှအဲ့ဒီ9ချက်လုံးဒီ1948ခုနှစ်မှာပြတိုင်းခဲ့တဲ့ဂျင်သဘောတူလက်မှတ်ထိုးခဲ့တဲ့မြန်မာပြည်ကလည်းအဲ့ဒီ Genocide Convention ကိုလက်မှတ်ထိုးခဲ့တာတချို့ရှင်းနေတယ်ပြောတာကြဒါတွေဥပဒေမဟုတ်ဘူးလေဥပဒေပဲပြောဘာပဲပြောနော်အမိန့်ပဲပြောမြန်မာနိုင်ငံလက်မှတ်ထိုးကြတော့အဲ့ဒါကို ratify လုပ်တာတော့တာဝန်ရှိပြီလေဒါကြောင့်မလို့ဒီနေ့တရားရုံးမှာဒီအမှုရင်ဆိုင်ရတာဆိုတော့ဥပဒေဖြစ်နေဥပဒေဖြစ်သဘောတူညီမှုဖြစ်အကုန်လုံးကတော့အမှုပဲနော်တချို့ကပြောတယ်ဒါက48ဆိုတာတဲ့ဟိုကလည်း Geneva Convention ကဥပဒေမဟုတ်ပါဘူးတဲ့ဒါက Universal Human Declaration ကလည်းဥပဒေမဟုတ်ပါဘူးတဲ့ကဘာမှဥပဒေမှလိုက်နာရတာမဟုတ်ဘူးအခုကျွန်တော်နဲ့အမေရိကန်မှာဟို Washington Federal မပြောနဲ့ကျွန်တော်နဲ့ Texas ပြည်နယ်အစိုးရမပြောနဲ့အဲ့ဒီမြို့နယ်ရေကျွန်တော်တို့ဒီကိုမြို့နယ်ကထုတ်ထားတဲ့စီးမြင့်စိတ်ကပါကင်ကားရတာကားမောင်းတဲ့ဟာအဲ့ဒါတော့မှမလိုက်နိုင်လို့မရဘူးမလိုက်နိုင်ထောင်ချတယ်ဒဏ်ငွေရိုက်တယ်ဆိုတော့ဥပဒေမှလိုက်နိုင်စရာမဟုတ်ဘူးဥပဒေနည်းဥပဒေကျွန်တော်တို့ကဒီခုနကဒီစိတ်ကတမက်ချက်တွေနော် instruction တွေအကုန်လုံးကိုလူကလိုက်နိုင်တယ်ဆိုမြန်မာကလည်း1948 Geneva Convention ကိုလက်မှတ်ထိုးတော့ဒါကြောင့်မလို့သူ့ကိုဂမ်ဘီယာနဲ့တရားစွဲတာဖြစ်ပါတယ်အဲ့ဒါတော့လေးဘယ်လောက်လဲဆမျက်နှာပေးခါလေးပါပြီဒီနေ့အများကြီးမှာဆမျက်နှာ9မှာလည်းအဲ့ဒီအကြောင်းတွေပဲခုနချက်ကိုပြောပါတယ်ပြီးတော့ခရိုအေးရှားအကြောင်းတော့အများကြီးမဟုတ်ဘူးဘော့စနီးယားနဲ့မြန်မာပြည်ကိုနိုင်ရှင်သွားတယ်နောက်တစ်ခါစစ်တပ်ကအဓိကကျွန်တော်တို့အကြောင်းပြတာကဒီသူတို့တေချာပြောရပါတယ်အတူကောက်အာဆာလို့ခေါ်တယ်တဲ့အရှေကောက်ကတော့အာကာရိုဟင်ဂျာ Salvation Army ဆိုပြီးမှတေချာလေးကိုသူတို့ကရှင်းပြတယ်ကျွန်တော်မှတ်မိသလောက်ဆိုရင်အဲ့ဒီအာဆာကို2ချိန်ကနေ3ချိန်ထိသူတို့က refer လုပ်တာကိုတွေ့ရတယ်သူတို့ကတော့ခုနကဘယ်လိုပြောမလဲဒီ counter terrorism လုပ်ရလောက်အောင်အဲ့လောက်ထိသူတို့ကအန်ဒီရပေးနိုင်ကြတာမရှိဘူး
ဒါတာမယ်ကျွန်တော်တို့ local law enforcement နဲ့လုပ်လို့ရတဲ့ဟာအခုဟာကြီးကတကယ်ကျွန်တော်တို့ဒီဘယ်လိုပြောမလဲဒီနေပြည်တော်ဒီ highest command လို့ပြောတယ်ဆိုမြန်မာပြည်ရဲ့ဥပဒေအရ highest command ကတော့မင်းအောင်လိုက်ပဲနောက်တစ်ခုလည်းပြောသွားတယ်အရေးကြီးတယ်ဆိုတော့ဒီကျွန်တော်ရှင်းနေပကနေပြောရတဲ့ခါမှာတော့တော်တော်အရေးကြီးတယ်ပါလဲဆိုတော့ဟိုပထမဒီလာတော့ကတဲ့ဒီမြန်မာနိုင်ငံကနိုင်ငံတော်အတိုင်ပင်ခံတောင်ဆွမ်းစုကြည်လာသွားတယ်အဲ့ဒီမှာလဲသူကဒီမြန်မာကျွန်တော်ဒီရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်လို့သုံးလုံးသွားတယ်ရိုဟင်ဂျာလို့မသုံးရင်လေဒီလူအုပ်စုတစ်ခုနဲ့သုံးသွားတယ်အဲ့လူအုပ်စုတစ်ခုနဲ့သုံးသွားတဲ့အတွက်အဲ့ဒီလူအုပ်စုရှိတာဒီမှာတရားသွားပြီနာမည်ဆိုတာသူ့နာမည်ကသူပေးတဲ့အတွက်အဲ့ဒါကိုဘယ်သူမှငြင်းခွင့်မရှိဘူးအဲ့ဒီအုပ်စုပဲအခုပြဿနာကအဲ့ဒီလူတွေကအဲ့ဒီအုပ်စုနဲ့ရှိနေတာကိုတက်တည်ပြသွားတာနောက်တစ်ခုလေးပြောရတယ်ကျွန်တော်တို့ဝန်ကြီးချုပ်ဦးနုကသူရဲ့ speech ထဲမှာလည်းအခြားတိုင်းရင်းသားနေသူရိုဟင်ဂျာတိုင်းရင်းသားဖြစ်တာရဲ့နောက်တော့က1962လာမသိဘူးဒါဘုံမှုချုပ်အောင်ကြီးအဲ့ဒီတော့ဒီဒုတိယကာကွယ်ဦးစုချုပ်ကအဲ့ဒီတော့ကကျွန်တော်တို့ဒီရိုဟင်ဂျာလက်နက်ကင်တွေကိုလက်နက်ချဖို့သွားတဲ့နေရာမှာလဲ1960ခုနှစ်မှာလဲမြန်မာသင်္ကန်းနဲ့ရိုဟင်ဂျာတွေ broadcast လုပ်တယ်ပြီးရင်1960ခုနှစ်ဟုတ်တယ်ဇူလိုင်လမှာသွားပြီးတော့မှဒီရိုဟင်ဂျာလက်နက်ကင်တွေရဲ့ကျွန်တော်တို့ဒီလက်နက်နဲ့ငင်းချင်းလေးလေးပွဲမှာလဲကျွန်တော်ဘုံမိုးကျိုးအောင်ကြီးကလေပြောခဲ့တာရှိတယ်ဒါငါတို့နဲ့အတူတူငါတို့ရဲ့ညီကိုတွေမြန်မာနိုင်ငံမှာရှိနေတဲ့ဒါဒီလူမျိုးစုတိုင်းရင်းသားလူမျိုးစုတခုဖြစ်တယ်ကျွန်တော်တို့ဒီတမိုင်းကြောင့်ပြောတဲ့ခါပါဗောနော်ရိုဟင်ဂျာဆိုတာဘာသာရေးဆိုင်ရာလူအုပ်စုလူမျိုးစုဆိုင်ရာလူအုပ်စုတစ်ခုဖြစ်ဒါတရားဝင်ရှင်းနေတဲ့ဆိုရဟာကိုအဲ့ဒီရှင်းနေမစ္စတာဆူလီမန်ကယုတ်တိဗေဒယာဥပဒေကြောင့်ရတမိုင်းပညာရှင်ဒီဒေါက်တာဖရန့်စစ်ဘူခါနီရဲ့ဒီရိုဟင်ဂျာအနေနဲ့ရှိခဲ့တဲ့1999မှာဒီရိုဟင်ဂျာတွေကိုမိုဟာမက်ဒင်တုံးခဲ့တဲ့အတွက်အစ္စလာမ်ဘာသာကိုးကွယ်တဲ့လူကိုပဲရိုဟင်ဂျာလို့ကပြောခဲ့တာဆိုတော့အခြားဘာသာဝင်တွေမပါဘူးဒါပေမဲ့မြန်မာဆွေကပြောတယ်ပေါ့အခြားဘာသာဝင်လေးရှိတယ်တဲ့ရိုဟင်ဂျာဆိုတာဟိန္ဒူလေးရှိတယ်လေဗုဒ္ဓဘာသာရှိတယ်ရောလိုက်တာပေါ့လေဒါပေမဲ့အဲ့ဒါကိုလေဒါကနောက်တစ်ခုပြောလို့ဆိုတော့ဘင်္ဂလားဒေ့ရှ်ဘက်ကအစားအစာနဲ့ဘာသာနဲ့တူတယ်တဲ့မြန်မာဆွေရဲ့စွတ်စွတ်ချက်မှာဟိုဘက်ကနဲ့ပြောတယ်ဂမ်ဘီယာဘက်ကကိုယ့်ရဲ့နေဆက်မှာရှိတဲ့နိုင်ငံတစ်ခုရဲ့လူနဲ့ဘာသာတူတာတချို့ယဉ်ကျေးမှုတူတာကအဲ့ဒီလူအုပ်စုကအဲ့ဒီနေရာမှာမဟုတ်ဘူးဆိုတဲ့ဟာကိုတက်တက်ပြတာမကိုင်တော့ဘူးတဲ့ဆိုတော့ကကျွန်တော်အမြဲတမ်းပြောသလိုလေနေဆက်တဲ့တတ်မှရှိရင်တော့ခုနကဘာသာတဲ့ယဉ်ကျေးမှုတွေရောမှာပဲကျွန်တော်မှနာဂရှိတယ်ကိုကန်ရှိတယ်ဝါရှိတယ်ရှမ်းဆိုရင်ဆီယမ်မက်ယူရီးယားရှိတယ်ကချင်ဆိုရင်တချို့ကချင်ဆိုရင်ကျွန်တော်တို့ကဒီတရုတ်နဲ့လေဒါနေဆက်တယ်ဒါကဒီနေဆက်ရဲ့သဘောတရားပေါ့လေအဲ့ဒါကြောင့်ဒီမြန်မာအစိုးရကနေကျွန်တော်ပေးခဲ့တဲ့စင်ကြေကိုလေဒါယုတ်တိမရှိဘူးလက်ခံစရာမရှိဘူးဆိုတာလေသူတို့ကငင်းချက်ထုတ်တာပါလေဒါကငင်းချက်ထုတ်တဲ့ကြားနာဝဲဆိုတော့အဲ့ဒါခုနပြောသလိုမြန်မာနိုင်ငံရဲ့ပထမဆုံးဝန်ကြီးချုပ်ဦးနုကရိုဟင်ဂျာကိုအသိအမြတ်ပြုခဲ့တဲ့ဟာနောက်တော့က1962ခုနှစ်ဒီကျွန်တော်တော်လိုင်းကောင်စီဒူဂရာပေါ့နော်အဲ့တုန်းကတော့ဒုတိယကာကွယ်ရေးဦးစီးချုပ်ဗိုလ်မှူးချုပ်အောင်ကြီးကလည်းရိုဟင်ဂျာတွေကညီကူတွေဖြစ်တယ်မြန်မာနိုင်ငံမှာအခြားဒီကချင်ကရကရင်ရခိုင်မွန်ရှမ်းစတဲ့အပြင်သူတို့နေလူဒီလူမျိုးစုတစ်ခုဖြစ်တယ်ဆိုတာကိုပြောတာကိုလည်းပဲကျွန်တော်တို့အဲ့ဒီမှာကျွန်တော်နားထောင်လိုက်ရပါတယ်အဲ့ဒါပြီးလို့ရှိရင်တော်တော်ဆုံးလောက်ပါပြီပြီးလို့ရှိရင်တော့ဒီသူတို့ကနောက်ဆုံးဒီ UN Fact Finding Mission ရဲ့2018ဒီစာပိုက်1433မှာဒီဒါရေးထားတာပေါ့နော်သူတို့ကနေမြေစစ်စင်လောက်တာသူဒါဒီစစ်အုပ်စုကနေမြေရှင်းလင်းရင်လို့ပြောပဲမယ်ဒါကနေမြေရှင်းလင်းရင်လည်းမဟုတ်ဘူး counter terrorism လို့ဖို့အတွက်လေအဲ့လောက်ထိကြီးမားရရမဟုတ်ဘူးဒါကိုယ့်ရဲ့ local နဲ့ပဲဒါဖြည့်ရှင်းလို့ရတယ်ပြီးတော့အဲ့ဒီတုန်းကလေခုနကပြောတဲ့ UNFFM ရဲ့2018ဒီစီရင်ကစားမှာပါတဲ့ဒီ ARSA ဆိုတဲ့အဖွဲ့ကလည်းခုနများသောအားဖြင့်သူတို့မှာ firearm လို့ခေါ်တဲ့ NDA ပေးနိုင်တဲ့လူသေးလောက်တဲ့ firearm ကို firearm ဆိုတာမရှိဘူးများသောအားဖြင့်သူတို့က dope data တွေဒါကြောင့်မလို့မြန်မာအစိုးရကနေပြောတဲ့
ခုနဒီအာဆာဆိုတဲ့အဖွဲကိုအဒီကတိုက်ခိုက်တဲ့အတွက်သူတို့ကို counter terrorism ဒါက counter terrorism လုပ်တယ်ဆိုရင်လေလုပ်တဲ့လူသူတို့အရောက်လာ40လား50လားဒါဝဲလောက်ရမှာလေအခုသူတို့ကိုလုံးမယ်ဆိုတာတဲ့ခုနကရွာပေါင်းကျွန်တော်တို့ဒီ90ကျော်စုစုပေါင်း86အုပ်စုထဲမှာတွားပြီးမှမိမလေးကလေးတွေအားလုံးကိုမဒိန်ချင်းတာကလေးတွေကိုတက်တာအိမ်တွေမေးရှို့တာအဲ့ဒါက counter terrorism နဲ့မဆိုင်ဘူးအဲ့ဒါတွေအားလုံးကကျွန်တော်တို့1948 Geneva Convention နဲ့ဒီပုံမှန်နေနဲ့ညီရတဲ့အတွက်ဒါဒီလုံးဝ genocide အထမြောက်တယ်ဒါကြောင့်မလို့တခါဒီနိုင်ငံတကာတရားရုံးကနေဒီရိုဟင်ဂျာလူမျိုးတွေနေထိုင်တဲ့သူတွေရဲ့အမြင့်မြတ်မှာသူတို့ကိုအကာအကွယ်ပေးရမယ်တနည်းအားဖြင့်ပြောရင်ကျွန်တော်တို့ဒါဒီကမ္ဘာတရားရုံးကနေအကာအကွယ်ပေးပြီးမှအမြဲတမ်းကြည့်ရှုပြီးတော့ကြက်မဲ့ monitoring လုပ်နေရမယ်အုပ်စုတစ်ခုဖြစ်တယ်ပြီးတော့သူတို့ရဲ့ဒေသမှာလည်းသူတို့ငြိမ်းချမ်းစွာနေထိုင်လို့ရအောင်အဲ့ဒါမျိုးအစီအမံတွေကိုသူတို့ဒါလုပ်ပေးရမယ်ဒီလူမှုအဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီနောက်ဆုံးအနေနဲ့အဲ့ဒါမျိုးသူကတင်ပြတာတွေ့ရပါတယ်ဒါဆိုရင်ကျွန်တော်စောစောကပြောသလိုနေကုန်းချုပ်ပါမယ်ဒီမှာဥပဒေကြောင်းရအချက်လက်ရသမိုင်းကြောင်းရဒီကျွန်တော်တို့စစ်စရင်တစ်ခုရဲ့သဘောတရားရ counter terrorism ရဲ့ definition ရတခါမြန်မာပြည်မှာခုနကဦးနုကပြောခဲ့တာဘာဖြစ်ရလဲဒါတရားမဝင်ဘူးမြန်မာနိုင်ငံရဲ့ပထမဆုံးဝန်ကြီးချုပ်ဦးနုဖြစ်ခဲ့တာကိုဘယ်သူမှငြင်းလို့မရတယ်လို့ဝန်ကြီးချုပ်ဦးနုပြောခဲ့တဲ့စကားကိုလည်းပြန်ရုပ်သိမ်းလို့မရဘူးမြန်မာတင်ကလွှင့်ခဲ့တဲ့ရိုဟင်ဂျာအတန်ကိုလည်းဘယ်သူမှငြင်းလို့မရဘူးတခါဘုံမကျော်အောင်ကြီးပြောခဲ့တဲ့ဟာကိုလည်းအဲ့တုန်းကတော့အချိန်နဲ့ရပြောခဲ့တာဟိုဟာဒီဟာကျွန်တော်တို့မြန်မာဒီကကျွန်တော်တို့ရခိုင်ညီကိုတွေပြောသလိုလေအဲ့ဒါလေးဦးနေကဟိုဟာလိုချင်လို့ဘာလိုချင်လို့တခါအဲ့ဒါမျိုးဟိုအားရင်အားသလိုဦးနိုကိုပဲထားမှကန့်ကွက်တယ်ဦးနိုကတော့ကိုလိုကဘာမှမရှိတော့ဘလို့ပဲပြောပြောအဲ့ဒါတွေကဒီကပ္ပနိုင်ငံရေးအခင်းကျင်းကပ္ပတရားစီရင်ရေးအခင်းကျင်းမှာတရားမဝင်ဘူးတရားဝင်တာကဦးနိုပါပြောခဲ့လေအဲ့တုန်းကလေရိုဟင်ဂျာတွေပြောခိုင်းတာမဟုတ်ဘူးလေဒါသူနိုင်ငံကောင်းတော်တယ်ပြောခဲ့တာတခါအာနာဒီလုတ်တဲ့စစ်အုပ်စုချုပ်နော်1962ခုနှစ်ကြာဦးနေဝဲအာနာမသိမ်းသေးဘူးမသိရင်သူကဒုတိယတက်မတော်ကာကွယ်ရေးဦးစုချုပ်ဆိုတာစစ်အုပ်စုရဲ့ဒုတိယကောင်ဆိုမြန်မာနိုင်ငံစစ်ဖွဲ့စည်းပုံအရခုနကပြောတဲ့စစ်ဒီဦးစုချုပ်ဖြစ်တဲ့သူကအမိတ်မပေးရင်ဒုကလည်းဘာမှလုပ်လို့မရဘူးပြည်နယ်လည်းဘာမှလုပ်လို့မရဘူးဟိုအပေါ်ကနေမြန်မာပြည်ရဲ့စစ် system ကအခြားနိုင်ငံနဲ့မတူအခြားနိုင်ငံမှာလည်း chain of command ရှိတယ်ဆိုပေမဲ့မြန်မာနိုင်ငံရဲ့ chain of command ကလုံးဝအလုံးစုံမြန်မာတနိုင်ငံလုံးကိုနေဆက်လုံခြုံရေးစပြည်သူစစ်အစရေးရရစအကုန်လုံးမှာဒီခုနကပြောတဲ့ဒီနေပြည်တော်မှာရှိတဲ့ဒီစစ်ဦးစီးချုပ်ပေါ့နော်အခုစရင်တော့မရောက်နိုင်ပေါ့အရင်တော့ကစရင်ဒါဦးနေဝင်သူတို့စီကနေတိုက်ရိုက်စင်းနေတာသူတို့စီကနေလာတဲ့တိုက်ရိုက်အမိန့်ကိုပဲအကောင့်တွေဖော်ရတာမဖော်လို့မရဘူးအကောင့်တွေမဖော်လို့မရဘူးဒါကိုလည်းမြန်မာပြည်သူတွေအားလုံးသိပါတယ်ဆိုဒီဟာကိုလည်းတော်တော်လေးကိုပြောသွားတယ်နောက်တစ်ချက်ပါပြောရလဲဆိုတော့ဒေါအောင်ဆန်းစုကြည်ကိုလည်းဒီမှာလာတော့မှသူဖြည့်ရှင်းခဲ့တယ်ဆိုတော့သူ့ကိုအခုဖမ်းပြီးတော့ချုံနှောင်ထားတာကလည်းအဲ့ဒီရိုဟင်ဂျာတွေကို genocide လုပ်ခဲ့တဲ့အဲ့ဒီစစ်အုပ်စုရဲ့ခေါင်းဆောင်ပဲသူအာဏာသိမ်းပြီးတော့အခုမြန်မာပြည်သူဒီအားလုံးဒီပါကိုလေခုလို genocide အထားမြောက်တဲ့အမျိုးလူသားမျိုးတွေပေါ်မှာကျူးလွန်တဲ့ပြစ်မှုတွေကိုကျူးလွန်နေဆိုတာလေထင်ထင်ရှားရှားနဲ့ပြောရတယ်အဲ့မှာကျွန်တော်တို့ဘာတွေးမိနေဆိုတော့ဒီနေရာမှာအခုဒီကိစ္စက2016စက္ကွန်ဒီ2000မှာဒီ genocide မှုဒီ2000နဲ့ကျွန်တော်တို့ဒီ27မှာစေအုပ်စုကအာဏာသိမ်းပြီးတော့မြန်မာတနိုင်ငံလုံးမှာလုပ်တဲ့ဟာလေ genocide အထမြောက်တယ်ဒါသူတို့ရဲ့ရှင်းပြပုံအရာကိုကျွန်တော်ပြောတာပြီးရင် genocide definition ရကျွန်တော်အမြဲတမ်းပြောတယ်စေအုပ်စုကလုပ်ခဲ့တဲ့ပုံစံအတိုင်းပဲကျွန်တော်တို့2024မေလမှာ ULA ကလည်း genocide ဟာမျိုးသူကလုပ်ခဲ့တယ်လုံးဝတူတယ်ပုံစံတူတယ်လုံးဝကွက်တစ်ပဲပုံစံမရင်းကျန်တာမေးရှိုးတာလူတွေကိုမောင်းထုတ်တာရွာကနေကျွန်တော်ဘူးသေးတော့အမှတ်၄ရက်ကွက်2ရက်ကွက်အတူတူပဲအဲ့ဒီမှာသူတို့ထွက်လာလို့ရှိရင်လည်းတနက်နဲ့ပြစ်တယ်အထဲမှာလည်းအဲ့ဒါမျိုးမေးရှိုးခံရတယ်ပြီးရင်သူတို့ကမျိုးပေါ်ကနေသူတို့နောက်တနေရာကို
သူတို့ကိုယ်နဲ့အစီအမံနဲ့ဒီကချက်ပဲလမ်းကြောင်းကနေခေါ်သွားတာကကျွန်တော်မျက်စိထဲမှာပေါ်လာတယ်နော်ဒါကတော့ကျွန်တော်ULA က state actor မဟုတ်တာလည်းသိတယ်သူနိုင်ငံလေးမဟုတ်ဘူးအခုအမှုကသူ့ကိုဒီဆွဲတဲ့တရားဆွဲတဲ့ဟာလည်းမဟုတ်ဘူးဒါပေမဲ့ခုနကဒီအမှုတော့အမှုလာမှာပြောသွားတာကကျွန်တော်တို့စစ်အုပ်စုနဲ့အကူအညီပေးခဲ့တာမှာဒီလိုလူတွေပါနေတယ်ဆိုတာတော့ပြောပါတယ်ဆိုတော့ကျွန်တော်ရင်တော့ကပြောတဲ့ဟာကိုတချို့ကလည်းခါခါတီးတီးပြောနေတာတော့စန့်ကျင်တာတော့ကျွန်တော်လည်းလက်လို့စုပဲပြောတာမဟုတ်ဘူးဗမာလိုကျွန်တော်လည်းအဲ့ဒီသားမှာနိုင်ငံရေးလုပ်ခွင့်တဲ့လှုပ်တော့ကိုယ်ဆိုတဲ့တူလေကျွန်တော်သိလို့ပြောတာနော်အခုတော့ဒီမှာပါဒါအစပဲရှိသေးတယ်နောက်ထပ်ကျွန်တော်3ဘက်နေပါလာအောင်မယ်အများကြီးဆိုတော့အဲ့ဒီဟာတစ်ခုကြားလိုက်တယ်နောက်တစ်ခုကျွန်တော်စိတ်ကူးမိတာပါလဲဆိုတော့ဒီမဲအောင်လိုင်အခုလုတ်တဲ့ဟာတွေကို NUG အစိုးရကနေနောက်အစိုးရတစ်ခုကိုချင်းကပ်ပြီးတော့အဲ့ဒီအစိုးရတင်တဲ့ Zoom meeting လုပ်နေပြန်စားဟိုပြောဒီပြောလုပ်မြန်စားတစ်ခုပဲလုပ်ရမှာဆိုတော့မဲအောင်လိုင်ကိုတော့ဒီကျွန်တော်တို့စက်တိုက်ပြီးမှနိုင်ယူလာတော့တပိုင်းပေါ့ဒါပေမဲ့သူ့ကိုကျွန်တော်တို့ကဒီ genocide အမှုနဲ့ဒီ NUG ရဲ့ကြိုးပမ်းမှုတွေပေါ့လေနောက်နိုင်ငံတစ်ခုလိုတယ်အဲ့ဒါဘယ်နိုင်ငံမဆိုရတယ် genocide convention ကိုလက်မှတ်ထိုးတဲ့ဒီဘယ်နိုင်ငံမဆိုသူတို့ချင်းကပ်ပြီးတော့မှအဲ့နောက်ထပ်အမှုတစ်ခုကိုတည်တံ့တင်လို့ရတယ်နောက်တစ်ခုကျွန်တော်တို့2024ခုနှစ်မှာ ULA ကကျူးလွန်ခဲ့တဲ့ဟာကိုလည်းကျွန်တော်ဒီနေ့နားထောင်ခဲ့တဲ့ဒီ definition ရအမှုတော့အမှုလို့ရနောက်ထပ်နိုင်ငံတစ်ခုကဥပမာဘင်္ဂလားဒေ့ရှ်တော်လကောင်ဒို့မဟုတ်အခြားနိုင်ငံတစ်ခုတော်လကောင်မလေးရှားတော်လကောင်အင်ဒိုနီးရှားတော်လကောင်သူတို့က genocide convention မှာအဖွဲ့ဝင်ဖြစ်ရင်သူတို့ကလုံးလို့ရတယ်ဒါပေမဲ့လုံးလို့ရပါမယ်ဟိုဘာဖြစ်လို့ဆိုတော့သူက state actor မဟုတ်တဲ့အတွက်မြန်မာနိုင်ငံမှာ2024ခုနှစ်မှာဖြစ်ခဲ့တဲ့ genocide အနေနဲ့လက်ရှိ ULA ကမြန်မာနိုင်ငံအစိုးရရဲ့အာဏာစက်အောက်မှာရှိနေတဲ့အတွက်အစိုးရပဲတရားစွဲမှာအဲ့ဒီခါကျရင်အဲ့ဒီအစိုးရကသူတို့ကိုပဲတာဝန်ခံပြီးမှပြောရမယ်ဆိုရမယ်ရှင်းရမယ်လုပ်ရမယ်ဆိုတော့ဘလို့မဆိုຫນွေမှာပဲဒါတစ်ချက်နောက်တစ်ချက်ကခုနကဒီအခု genocide အမှုနဲ့ဒီ ICJ မှာ double မကတင်ထားတယ်ဆိုတာက double မကတရားရုံးနဲ့မဆိုင်ဘူးတည်တဲ့ဖွဲ့စီသူတို့က ICJ ကိုပေးနိုင်တယ်လို့တစ်ဖက်က ICC ကိုလည်းတင်လို့ရတယ် ICC ဆိုတာဒီကမ္ဘာအရာဇဝတ်ခုံရုံးအဲ့ဒီ ICC မှာကျတော့ဒီတဘုံအဖွဲ့တစ်ခုလက်နက်ကိုင်အဖွဲ့တစ်ခုဒိုရီမောလူတယောက်ဒိုမိုတအုပ်စုဒမိုရအဲ့ဒါမျိုးဝင်လေသူတို့ကတရားစွဲဆိုလို့ရတယ်ဆိုတော့ရာဇဝတ်မှုပြော genocide ပြောဘလို့ပဲလို့ဘရောမှဒါတယ်မလို့ဘူးအနှင်းနဲ့အမြင်ကြာတာပဲရှိမယ်ဆိုတော့ဒါတွေကလုပ်လို့ရတယ်အဲကြောင့်မြန်မာပြည်သူတွေကလည်းအဲ့ဒါမျိုးမရောက်နိုင်ကိုနောက်ထပ် genocide တခုဒါပေမဲ့ကျွန်တော်ထင်ပါတယ်အဲ့ဒါတော့ဘလို့တော့ဘူးထင်တယ်ဒီ Rohingya ရဲ့ genocide အမှုတော်မှာဒီမရောက်နိုင်ကဒီတကယ်ဘယ်လိုပြောမလဲကြာရှုံးသွားတဲ့ဒီစစ်ကောင်းဆောင်တူပဲဖြစ်သွားလိမ့်မယ်သူတည်တဲ့မှုအတွက်ဒီတက်ဆိုးရှိဖို့တက်မလွယ်ဘူးအဲ့ဒါမျိုးပဲမြန်မာပြည်မှာကျွန်တော်အာရကန်ဒေသမဟုတ်မိသည့်နေရာမှာမဆိုအဲ့ဒါမျိုး genocide လုပ်လို့ရှိရင်လေမြန်မာနိုင်ငံကိုသာဒီကျွန်တော်တို့ Rohingya မှုကိစ္စမှာ genocide လို့သတ်မှတ်ကြလို့ရှိရင်ဒီနိုင်ငံတစ်ခုလုံးက genocide ကိုကျူးလွန်ခဲ့တဲ့အတွက်ဘယ်လက်နက်ကင်ပဲလုပ်လို့ဥပမာတချို့စင်အခု ULA ကကျွန်တော်တို့ရဲ့ရွာတွေကိုဖျက်တယ်ပြီးလို့ရှိရင်တချို့ရခိုင်ဒီကိုအစားထိုးတယ်သူတို့လှုပ်ချင်လှုပ်နေတယ်အဲ့ဒါလဲလှုပ်ခွင့်မရှိဘူးလှုပ်ခွင့်မရှိဘူးဆိုရင်မှလေဥပဒေကြောင့်များတားထားတယ်တားတာတော့မှသူတို့ကနားလေးပဲလို့နားမလေးပဲလို့မြန်မာအစိုးရကတာဝန်ရှိတယ်ပြောရင်လေမြန်မာအစိုးရလည်းပြောမှာပေါ့အခုလည်းသူတို့ပြောလဲကျွန်တော်တို့ကအာဆာကိုကောင်တာလုပ်တာအခုတော့မြန်မာလှည့်တော့မလာသေးဘူးမြန်မာလှည့်လာတဲ့အခါကျတော့ဒါကျွန်တော်တို့လုပ်ခဲ့တာမဟုတ်ဘူးအဲ့ဒါလေဒီလိုအာဆာကိုလုပ်ခဲ့တာလုပ်ရင်းနဲ့ဒီအောက်ကတက်ဖွဲ့ဝင်တွေကပဲလုပ်တယ်ဆိုရင်မှသူကလေထိုးကျွေးမှလည်းရှိပြီဒါပေမဲ့ထိုးကျွေးတဲ့အောင်သူသာထိုးကျွေးမှဟိုကစားမှာမဟုတ်သူ့ပဲစားမှာသူထိုးကျွေးတိုင်းအောက်ကအငယ်တွေကိုပဲဒီစားခိုင်းမှသူမလုပ်ဘူးဘာလို့ဆိုတော့အဲ့ဒါကိုလည်းတင်ပြပေးပြီနောက်တစ်ခါဒီ2024ခုနှစ်ဖြစ်တဲ့ဟာကိုလည်းမင်းဟုတ်လားမရှိရမယ်သူကသူဒီနေမျိုးကိုမထဲချုပ်နိုင်တာULAကထိချုံနိုင်တာအဲ့ဒါမပတ်သက်ဘူးဒီ genocide နဲ့ပတ်သက်ရင်အဲ့ဒါကိုလည်းသူတာဝန်ယူရမယ်ဆိုတော့တစ်ဖက်ကဘာပါတယ်လဲဆိုတော့ဒေတာမှာရှိတဲ့ဒီပြည်သူစစ်တွေလက်နက်ကင်တွေကလည်းမလုပ်အောင်လို့ပါတယ်
ဆိုအဲ့ဒီ definition ပြောရင်ပြောလို့ရှိရင် ULA ကလည်းဒါမျိုးတွေမလုပ်ပါဘူး genocide ကိုထား genocide လုပ်ခဲ့တဲ့16 19ကရွာတွေလက်ကျန်ရှိနေတဲ့သူတို့ရဲ့ပစ္စည်းဥစ္စာတွေအထောက်ထားတွေကိုလည်းမဖျက်ဆီးရမှာပါတယ်ဖျက်ဆီးလို့ရှိရင်လေသူတို့ဖျက်ဆီးမှုကိုအကောင့်တွေပေါ်တဲ့ element တွေမှာပါသွားမယ်ဆိုဒါကိုကျွန်တော်ပြောချင်တာပါကဲဒီလောက်နဲ့ကျွန်တော်ချုပ်ပါမယ်ဟိုခဏနေလို့ရှိရင်တော့9မိနစ်နေရင်တော့ဒုတိယပိုင်းကျွန်တော်စပါတော့မယ်ကျွန်တော်လက်တာကိုဒီ upload လုပ်ရမယ်ဆိုတော့ဒီလောက်မှာပဲကျွန်တော်ရပ်ပါမယ်စောစောကပြောသလိုကျွန်တော်ရဲ့ဘာသာပြန်ချက်ကိုတချို့အားမရဘူးတချို့ကဘာသာပြန်တာမှားတယ်လို့စောတကတက်ချင်ကျွန်တော်ကိုစောတကမတက်နဲ့ကျွန်တော်ကလည်းကျွန်တော်နားလေတဲ့လောက်ကျွန်တော်လည်းတောက်လျှောက်မှတ်ပြီးမှဒီစာရစရနာမှတ်ပြီးမှကျွန်တော်ပြောခဲ့တာဟိုအတိအကျသိချင်သို့မဟုတ်အသေးစိတ်သိချင်ကျွန်တော်တို့ဒီ ICD ရဲ့ website မှာဒီ recorded video ရှိပါတယ်တွားပြီးတော့အဲ့ဒီမှာနားထောင်ပါနားထောင်ပြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တနာရီကြော်ပါပြီကျွန်တော်3နာရီစာကိုကျွန်တော်စာမျက်နှာ9ခုမှတ်တဲ့အတွက်ကျွန်တော်တချို့မှတ်ချက်တယ်လည်းပါတဲ့အတွက်3နာရီစာကျွန်တော်တို့ဒီကြားနာပွဲကိုကျွန်တော်တနာရီလောက်နဲ့ဒါကောက်နှုတ်ပြီးမှအဓိကအချက်တွေကိုတင်ပြသွားတာဖြစ်ပါတယ်နားထောင်ပေးတဲ့မိတ်ဆွေတွေအားလုံးကိုမြန်မာပြည်သူပြည်သားအားလုံးကိုကျေးဇူးတင်ပါတယ်ပြောရင်းနဲ့နေကုန်းချုပ်ပါတယ်